ချီးမွမ်းပါတယ်အထူးသဖြင့်ကျွန်တော်ရဲ့ပြတ်တာလည်းပါဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းဖို့အများကြီးရှိပါတယ်ကျွန်တော်ဘလို့ခံစားရလဲဆိုတော့တည့်ရပြီးပြည့်ရပေါ့နော်ကျွန်တော်ဘုရားကကောင်းပြပြီးတော့ဘုရားရဲ့ကျေးဇူးတော်ကိုတကယ်ပဲထူးခြားစွာခံစားရမှာဖြစ်ပါတယ်ကျွန်တော်တက်တာကိုကျွန်တော်ပြပြပြောရမယ်ဆိုတော့ပြီးခဲ့တဲ့နိုဝင်ဘာလကစပြီးကျွန်တော်အနံ့လည်းမရဘူးအရသာလည်းမရဘူးဘုရားကကောက်ပြတဲ့ခါမှာခုခါမှာကျွန်တော်အရသာတွေပြန်ရလာပြီဟိုအနက်တော့နည်းနည်းတော့ဆက်ရလာပြီပေါ့နော်ဆိုတော့တရက်ပြီးတရက်တိုးတက်မှုရှိရပေါ့ဆိုတော့ဒါကဘုရားခင်လုပ်တဲ့ညာဖြစ်တယ်ဘုရားသားပြီးပြီးတဲ့ပုံမှာဘုရားခင်ပြုတဲ့ဘုရားချင်းစီဆိုဖြစ်တယ်ပေါ့လေဆိုတော့ဒီညာကကျွန်တော်ပြန်စဉ်းစားတဲ့ခါမှာကျွန်တော်တို့တကယ်လည်းဘုရားရဲ့ကောက်ပြခြင်းကြောင့်ဘုရားချင်းစီပြုခြင်းကြောင့်ဖြစ်တယ်ဆိုတဲ့ညာကိုကျွန်တော်ဖော်ပြခြင်းကြောင့်ဖြစ်ပါတယ်ဒီထဲမှာပဲကျွန်တော်တို့ဒီမှာရှိတဲ့မိသားစုများကိုလည်းအဖေပြီးကျွန်တော်ကျမ်းပါရင်ချင်းတွေကိုလည်းကျွန်တော်ပြပေးခြင်းတော့လည်းဖြစ်ပါတယ်ကျွန်တော်ကျမ်းပါရင်ချင်းတွေကတော့သွေးထဲမှာတော့ပိုယောဂပိုးရှိတော့ပေါ့လေဒါပေမဲ့လိုအပ်တဲ့စစ်ဆေးမှုတွေတော့ဆက်ပြီးတော့လုပ်ဖို့ရှိပါတယ်ဆိုတော့ပိုပြီးတော့ပဲကျမ်းပါဖို့ရှိပါတယ်လို့ဆိုတော့အဲ့ဒါကိုကျွန်တော်တကယ်ဖော်ပြခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့ဘုရားကိုယုံကြည်ဖို့ဖြစ်တယ်ဆက်လက်ပြီးတော့ကျွန်တော်ဘုရားကိုအားကိုးပြီးတော့ဘုရားခင်ပြင်ဆင်ထားတဲ့အရာဘုရားခင်ကျွန်တော်ကျမတယောက်စီကပြင်ဆင်တဲ့အရာကိုကျွန်တော်အကောင်းဆုံးဆက်ပြီးတော့လုပ်ဆောင်ဖို့ဖြစ်ပါတယ်ဒါကြောင့်ဒီနေ့ねကျွန်တော်တို့ပေါ်ပြလို့ပဲတရားပြတလာရဲ့ခေါင်းစဉ်ကတော့နှုတ်ပတ်တော်တိုင်းအသက်ရှင်ပါဆိုတဲ့နေရာဖြစ်ပါတယ်။နှုတ်ပတ်တော်တိုင်းအသက်ရှင်ပါဆိုတဲ့နေရာဖြစ်ပါတယ်။အခြေပြုကြောင်းချက်ကတော့ကျွန်တော်တို့စာလံ119အငယ25ဖြစ်ပါတယ်။အကျိုးဆုံးဤတက်ပြီးငြိမ်မှုန်၌ဤဝဲရရှိပါ၏။နှုတ်ပတ်တော်တိုင်းအသက်ရှင်စေတော်ပါ။အကျိုးဆုံးအသက်ပြီးငြိမ်မှုန်၌ဤဝဲရရှိပါ၏။နှုတ်ပတ်တော်တိုင်းအသက်ရှင်စေတော်ပါ။ဒါကတော့ကျွန်တော်ရဲ့ခြေပြုချက်ချက်ဖြစ်ပါတယ်ကျွန်တော်တို့အသက်တာမှာသူတစ်ဖြင့်ယုံကြည်သူဖြစ်တဲ့အခါမှာနှုတ်ပတ်တော်တိုင်းအသက်ရှင်ဖို့ကျွန်တော်တို့အများလည်းပြောတယ်အပတ်တိုင်းလည်းကြားရတဲ့အနေအထားမျိုးလည်းရှိမှာဖြစ်ပါတယ်ဆိုတော့ဒါကအများလည်းကြားရလို့ရိုးတော့ရိုးသွားပြီလို့တော့ကျွန်တော်တို့တစ်ခါတစ်ခါပြောချင်တယ်ပေါ့လေဒါပေမဲ့အားနည်းနေတဲ့ညာကပါလေဆိုတော့လက်တွေလှုပ်ဆောင်ခြင်းပေါ့ဆိုတော့လှုပ်ဆောင်မှုကအားနည်းတဲ့အခါမှာဒါတွေကထပ်ဖန်တလေးလေးကျွန်တော်ပြန်ရပြီးတော့ပြောရတာဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ဒီနေ့ထပ်ပြီးတော့အားပေးကြည့်တဲ့ညာကကျွန်တော်နှုတ်ပတ်တော်တိုင်းကျွန်တော်တို့အသက်ရှင်ဖို့ဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီညာကိုကျွန်တော်ဒီနေ့တကယ်ပဲစဉ်းစားလုံးသွင်းမှာဒါကတကယ်ပဲအရေးကြီးဆုံးအရာလည်းဖြစ်ပါတယ်အထူးသဖြင့်ဘုရားကပတ်သက်တဲ့ညာတိုင်းကတကယ်ပဲအချိုးကျစုကြီးမားတဲ့အခါမှာဘုရားပြောတဲ့နှုတ်ပတ်တော်အသက်ရှင်ခြင်းကကျွန်တော်တို့တကယ်ပဲအချိုးကျစုကြီးမားတယ်ဆိုတဲ့ညာကိုကျွန်တော်တို့နှလုံးသွင်းပြီးတော့ပါလေကျွန်တော်တို့ကြိုးစားပြီးတော့အထူးသဖြင့်ဒီ2023ခုနှစ်မှာပို့ပြီးတော့နှုတ်ပတ်တော်နဲ့ကျွန်တော်အသက်ရှင်ဖို့ကျွန်တော်လည်းပြသဖို့ဆိုတာတိုက်တွန်းလို့ပါတယ်အသင်းတော်ရဲ့ဒီတက်တဲ့ကျွန်တော်ယူပါရုံကိုကျွန်တော်စဉ်းစားတဲ့အခါမှာကျွန်တော်တို့ရဲ့အသင်းတော်ထဲမှာတာ၍ပေါ့အသင်းတော်သင်္ဘောကတာ၍ခိုင်ခန့်မှုကိုကျွန်တော်ယူရတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့အသင်းတော်သင်္ဘောတော်ဗျာများကတစ်ခါတခါကျွန်တော်တို့ခိုင်ခန့်မှုရှိတဲ့အခါမှာတစ်ခါတခါပြိုလဲတဲ့နေရာတွေရှိတယ်။တစ်ခါတခါကျွန်တော်တို့မသိလိုက်ပေနဲ့သူတို့တကယ်ပဲခက်ခဲတဲ့ကာလကိုဖြတ်သန်းရတဲ့အနေအထားမျိုးတွေတွေ့ရတယ်။တစ်ချိန်တည်းမှာပဲဘာမှတွေ့ရတာလဲဆိုတော့ကျွန်တော်တို့ဘာတော့ထဲမှာပေါ့နော်ကျွန်တော်ယုံကြည်သူအများကြီးရှိတယ်ဖခင်เจ้าမှလာနိုင်တဲ့ဖခင်เจ้าမရောက်တဲ့ယုံကြည်ခြင်းပြိုလဲနေတဲ့ယုံကြည်သူအများကြီးရှိတဲ့အခါမှာကျွန်တော်အနေနဲ့ကျွန်တော်ဖြစ်စေခြင်းနဲ့ဆန္ဒတစ်ခုပါတော့ကျွန်တော်တို့အသေးသေးလေးများကတကယ်ခိုင်ခတ်ပြီးတော့ဒီလိုယုံကြည်သူတွေဖခင်နဲ့အချင်းမပြေးနိုင်တဲ့ယုံကြည်သူတွေပြိုလဲနေတဲ့ယုံကြည်သူကိုပို့ပြီးတော့ကျွန်တော်တိဆောက်နိုင်ဖို့ပို့ပြီးတော့အားပေးနိုင်ဖို့ပေါ့လေကျွန်တော်အနေနဲ့ကျွန်တော်ရည်ရွယ်တာဖြစ်ပါတယ်ဒါတဖြင့်ကျွန်တော်တို့စဉ်းစားတဲ့အရာကဒီယုံကြည်သူတွေကိုပြန်စုစည်းပြီးတော့စုသိမ်းပြီးတော့သူတို့ရဲ့ဝိညာဉ်ရသက်တာကိုတို့ရှင်သန်ဖို့ပေါ့လေကျွန်တော်တို့အသင်းတော်ကကျွန်တော်ပြည်သားစုတွေကခိုင်ခတ်တဲ့ပုံမှာပို့ပြီးတော့လှုပ်ဆောင်နိုင်ဖို့ဒါကတော့ကျွန်တော်ရဲ့ယူပါယုံရဲ့ပါတစ်ချက်ဖြစ်ပါတယ်ဒါကြောင့်ဒီနေ့ဒီအရာကိုကျွန်တော်စူးစမ်းပြီးတော့ကျွန်တော်တက်ပြီးတော့လှုပ်ဆောင်ဖို့ဖြစ်တယ်တစ်ချိန်တည်းမှာပဲကျွန်တော်တို့အသင်းသူသင်္သားတွေကခိုင်ခတ်တယ်ဆိုတော့ဘုရားရဲ့သာသနာကိုပို့ပြီးတော့လှုပ်ဆောင်နိုင်ပြီးတော့ဘုရားရဲ့ဘုန်းတော်ကထင်ရှားပါမှာဖြစ်တယ်အဲဒါကြောင့်ကျွန်တော်အနေနဲ့ဒီလိုသင်တန်းတာများတကယ်ပဲခိုင်ခတ်စေတော့ကြောင့်လို့သောကြောင့်လေနှုတ်ပါတော်တဲ့အသက်ရှင်ပါဆိုတဲ့အရာကိုကျွန်တော်ပြဆက်ပြီးတော့ဖော်ပြရခြင်းဖြစ်ပါတယ်ကျွန်တော်လောကထဲမှာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တို့လူတစ်မျိုးနဲ့စားတွေ့ရတယ်ပေါ့နော်ဆိုတော့ဒါလောကထဲမှာကြည့်တဲ့အခါမှာဘရော့လူပုစုကတော့ပါလေဆိုတော့လောကထဲမှာရှိတဲ့အရာတွေကိုပူဇော်ပြတာဒီသဖြင့်လောကထဲမှာအောင်မြင်တဲ့အရာတွေလောကထဲပတ်သက်တဲ့အရာတွေကိုပဲပူဇော်ပြတယ်တိတိလူကသက်တာပါလေလောကထဲမှာပဲကျင့်တယ်တဲ့ပူဇော်မျိုးဖြစ်တယ်ပေါ့နော်နောက်တော့သူကတော့ဝိညာဉ်ရေးရာအကျိုးကိုမျှော်ကိုပြီးတော့တက်ရှင်တဲ့မျိုးဖြစ်တယ်။ဆိုတော့သူတို့ရဲ့နောင်ဘဝနောင်ဘဝမှာရရှိတဲ့အကျိုးကျေးဇူးတွေအကျိုးရလဒ်တွေကိုမျှော်ကိုပြီးတော့တက်ရှင်တဲ့ကျွန်တော်တို့အုပ်စုရှိတယ်။ဆိုတော့ဒီနေ့ယုံကြည်သူတွေထဲမှာလည်းအဲ့ပုံစံတွေကျွန်တော်တို့အများကြီးတွေ့ရတယ်။
ကျွန်တော်ကယ်တင်ရတယ်လို့ပြောပြီးမှလောကထဲမှာလောကသားဆန်ဆန်အသက်ရှင်တဲ့အဆူတွေရှိတယ်။ဒီချိန်ထဲမှာပဲဝိညာဉ်ရေးရတာကျွန်တော်ကောင်းကျိုးအတွက်ကိုယ့်ရဲ့အနာဂတ်အတွက်တိတိဘုရားစီကစုသက်တွေကိုမျှော်မြင်ပြီးတော့ဝိညာဉ်သဘောဆောင်ပြီးတော့ဝိညာဉ်သူအနေနဲ့အသက်ရှင်တဲ့လူအဆူတွေလည်းရှိတယ်။ဆိုတော့ဒီနေ့ကျွန်တော်အနေနဲ့အားပေးခြင်းတဲ့နေရာကကျွန်တော်ဒုတိယအဆူဖြစ်ဖို့ပေါ့နော်ကျွန်တော်အနေနဲ့အားပေးခြင်းတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တွေဒုတိယအဆူဖြစ်နိုင်ဖို့သာရင်းဖြစ်နိုင်ဖို့ကနှုတ်ကပတ်တော်တိုင်းကျွန်တော်တို့အသက်ရှင်ရမှာဖြစ်ပါတယ်။ဆိုတော့ဒီလိုတဲ့အခါမှာလည်းကျွန်တော်တို့တွေပြည့်စုံမှုတွေလောက်ဆောင်ရမှာဖြစ်တယ်။ဆုံးဖြတ်ချက်တွေချမှာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ပတ်ကန်တဲ့ဆုံးဖြတ်တွေချလိုက်ပြီးတော့တဆင့်ပေါ်တော့ကျွန်တော်ဝိညာဉ်ရတတ်တာကိုပြတော့ကြီးထွားဖို့နှုတ်ကပတ်တော်တိုင်းသာရင်းအသက်ရှင်တယ်ကိုဆက်ပြီးကျွန်တော်ကြိုးစားဖို့ကျွန်တော်အနေနဲ့ဒီနေ့ဖော်ပြရခြင်းဖြစ်ပါတယ်။ဒီလိုဖော်ပြခြင်းကတော့ကျွန်တော်တို့ရဲ့ကောင်းကျိုးအတွက်ပဲဖြစ်ပါတယ်။အထူးသဖြင့်ဖျားတဲ့ဆိုင်တဲ့အရာတိုင်းကတကယ်အကျိုးကျေးဇူးကြီးမားသောကြောင့်ပါတယ်။နှုတ်ပတ်တော်တိုင်းအသက်ရှင်ခြင်းကကျွန်တော်ကျွန်မတယောက်စီတဲ့တကယ်အကျိုးကျေးဇူးကြီးမားပဲဆိုတဲ့အရာကိုကျွန်တော်တို့မျှော်လင့်ပြီးတော့ယုံကြည်ပြီးတော့ကျွန်တော်တို့လည်းတိုက်တွန်းရခြင်းဖြစ်ပါတယ်။ဒီနေ့ကျွန်တော်အနေနဲ့ဆင်ခြင်ဖို့အချက်၃ချက်ကိုကျွန်တော်အနေနဲ့ဝေမျှခြင်းပါတယ်။ဘုရားချက်ကပါလေဆိုတော့နှုတ်ပတ်တော်မှာမှန်ကန်တဲ့ခံယူချက်ကျွန်တော်တို့ရှိရမှာဖြစ်ပါတယ်။နှုတ်ပတ်တော်ကိုကျွန်တော်တို့မှန်တဲ့ခံယူချက်ရှိရမှာဖြစ်ပါတယ်။တခါတခါကျွန်တော်တို့နှုတ်ပတ်တော်ကိုကျွန်တော်တို့ကပေါ်သေးသေးကျွန်တော်တို့ခံယူတတ်တယ်၊သိရေးပထားတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ခံယူတတ်တယ်။ဆိုတော့ဒီနေ့ကျွန်တော်တင်ဒီဟာကိုကျွန်တော်ပြန်ပြီးတော့သင်ချာစေချင်တာဖြစ်ပါတယ်။ကျွန်တော်တို့ရှင်ဘာသက်ခရစ်ဝင်ကျမ်းအခန်းကြီး9ပေါ့နော်။အငယ်16နဲ့19ကိုကျွန်တော်ဖတ်တဲ့အခါမှာသခင်ယေရှုမိမာနဲ့သခင်ယေရှုကနေပြီးတော့ပြန်ပြောတဲ့စကားကိုကျွန်တော်တို့လည်းဆင်ခြင်လုံးသွေးစေချင်တာဖြစ်ပါတယ်။အဝတ်ခေါင်းကိုအထည်သိနေပါလိမ့်ရှိထိုသို့ပါလေပါတော့ထည်ပြီးအဝတ်ခေါင်းကိုစာရပေါက်ချင်ပြန်ပြီး၎င်းဤခေါင်းတော့တည်ဘူးတဲ့အစ်စ်သောစပြည့်ကိုထည့်လိမ့်ရှိထိုသို့ထည့်တဲ့တည်ဘူးသည်စုပ်ခွဲသဖြင့်စပြည့်သည်ယိုး၍တည်ဘူးတဲ့ဖြစ်စီတတ်၏အစ်စ်သောစပြည့်ကိုအစ်စ်သောတည်ဘူးတဲ့ထည့်လိမ့်ရှိထိုသို့ထည့်တဲ့နှစ်ပါးစလုံးမပြည့်စည်ဟုမိန့်တော်မူ၏ဆိုတာကသခင်ယေရှုကဒီဖာရိရှဲတွေကသခင်ယေရှုကိုစုံစမ်းတဲ့အခါမှာသခင်ယေရှုကပြန်ပြောရတာဖြစ်ပါတယ်။ဆိုတော့အဲ့ဒီသခင်ယေရှုကခစ်အခြေအနေကိုကျွန်တော်ပြောမယ်ဆိုရင်ယူဒဘာသာကြီးထုံးကားတဲ့အနေထားမျိုးဖြစ်ပါတယ်။ဆိုတော့အဲ့ဒီအခါမှာဖာရိရှဲတွေကပြောတဲ့အရာကယောဟန်ရဲ့တပည့်တွေကတဲ့သူတို့အစာရှောင်တယ်ပေါ့နော်။သူတို့ကြင်ကြုံပြီးအမြဲတမ်းစာရှောင်။ဒါပေမဲ့သခင်ယေရှုရဲ့တပည့်တွေကဘာလို့စာလို့ရှောင်လဲပေါ့နော်။ဆိုတော့သခင်ယေရှုကိုစုံစမ်းတဲ့သဘောတွေမေးရဖြစ်ပါတယ်။သခင်ယေရှုကလည်းပါတဲ့ဆိုပြီးပြန်ပြီးတော့ကျွန်တော်ဖြေတယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ပါတယ်။ဆိုတော့ကျွန်တော်ဟိုဟောင်းကတော့ခဲ့တဲ့ဖာလိမရှိဆိုတော့သူတို့ရဲ့ကာလရဲ့အနေထားမှာသူတို့ကယူဒဘာသာကြီးထုံးစံစဉ်အနေနဲ့သူတို့ကြည့်တဲ့အခါမှာယူဒဘာသာတော့ကိုလိုက်တဲ့လူတွေကတော့သခင်ယေရှုလမ်းစဉ်ကိုလိုက်လို့ဆိုရင်နောက်ကတွဲလို့မရဘူးဆိုတဲ့အကြောင်းပေါ်ပြရခြင်းဖြစ်ပါတယ်။တကယ်ကျွန်တော်ပြောမယ်ဆိုရင်စိတ်လုံးသားဟောင်းနဲ့ဖြစ်တော်ပေးတဲ့ကယ်တင်ခြင်းအသစ်နဲ့ဖြစ်တော်ပေးတဲ့လမ်းကြောင်းအသစ်နဲ့ကျွန်တော်တွဲလို့မရဘူးဆိုတဲ့သဘောမျိုးဖြစ်ပါတယ်။အကြောခင်ရှုကပြောရရကအဖြစ်သောစပီးရီကိုအဖြစ်သောတည်ရီဘူးနဲ့ကျွန်တော်တို့ကဖန်ပြအောင်ဖြစ်ပါတယ်။ဒီနေ့သခင်ခရစ်တော်ဘုရားကိုကျွန်တော်ယုံကြည်တဲ့အခါမှာသခင်ယေရှုနန်းစဉ်ကိုလိုက်တဲ့အခါမှာသခင်ယေရှုရဲ့ပြောတဲ့အတိုင်းကိုကျွန်တော်တို့လုပ်ဆောင်ရမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့မျိုးဖလာကျွန်တော်တို့ရဲ့ဇာတိတွေနဲ့ကျွန်တော်သွားလို့ပြရအောင်ခရစ်တော်ကိုကျွန်တော်တကယ်ယုံကြည်မှုဆောင်ပြီးပြီဆိုရင်ခရစ်တော်ရဲ့တရားအတိုင်းပဲခရစ်တော်ပြောတဲ့နှလုံးသားအသက်တာအသက်နဲ့လုပ်ဆောင်ရမယ်ပုံစံအသက်နဲ့ကျွန်တော်တို့သက်ရှင်မှာဖြစ်ပါတယ်။ဆိုတော့ဒါကကျွန်တော်တို့ခံယူရမယ့်စိတ်လုံးကပုံစံမျိုးဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့တပိုင်းတွေကိုကျွန်တော်ပြန်ကြည့်တယ်၊ယူဒတပိုင်းတွေကိုလည်းကျွန်တော်ပြန်ကြည့်တဲ့အခါအများကြီးတွေ့ရတယ်ကသူတို့ပြောင်းလဲလာတဲ့အုပ်စုရှိတယ်၊မပြောင်းလဲလာတဲ့အုပ်စုရှိတယ်ပေါ့နော်။ဆိုတော့ပြောင်းလဲလာတဲ့အုပ်စုကတော့သခင်ခရစ်တော်ဖခင်ပြောတဲ့လမ်းစဉ်တိုင်းကျွန်တော်ဆက်သွားတဲ့အုပ်စုကိုတွေ့ရတယ်။ဒါပေမဲ့အဲ့ဒီတရားကိုမခံနိုင်တဲ့အခါမှာတော့ကျွန်တော်ယူဒကယူဒဘာသာရေးထုံးစံနဲ့ဆက်ပြီးတော့ကျွန်တော်ချစ်ချင်တဲ့နေရာတွေ့ရဖြစ်ပါတယ်။ဆိုတော့ဒီနှစ်ခုစလုံးကမပားပါဘူးလို့ကျွန်တော်ကပြောရပါဖြစ်ပါဆိုသခင်ယေရှုကတော့မင်းတို့ယူရပါလားလည်းပါရှိယူရပါလားလည်းဆက်သွားအောင်ဒါတော့ဒါပေမဲ့ဒါတည်းတော့တွဲလို့မရဘူးဆိုတဲ့ကြောင့်ဖော်ပြရခြင်းဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ရောက်စီတိုင်းကခရစ်တော်ပေးတဲ့အကယ်တင်ခြင်းတရားကိုကျွန်တော်ရရှိသားပြီးသားဖြစ်တယ်ခရစ်တော်ကမိကယ်တင်မရှိဆက်ခင်ဝန်ခံထားတဲ့သူတွေဖြစ်တဲ့အခါမှာခရစ်တော်ရဲ့လမ်းစဉ်ခရစ်တော်ပြောတဲ့အရာတိုင်းကိုကျွန်တော်တို့ကခံယူရမှာဖြစ်ပါဆိုတော့ဒီလိုခံယူတဲ့နှလုံးသားမှတ်တဲ့နှလုံးသားကိုကျွန်တော်တို့ရှိတဲ့အခါမှာကျွန်တော်တို့နှုတ်ပတ်တော်ကိုမြင်တဲ့အမြင်ကပတ်ခံလာမှာဖြစ်ပြီးတော့နှုတ်ပတ်တော်ကိုကျွန်တော်တကယ်ပဲတန်မှုထားပြီးတော့ကျွန်တော်အသက်ရှင်နေမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာတကယ်ပဲစိတ်ခေါ်မှုတွေအများကြီးရှိပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဇာတိသဘောတွေလည်းအများကြီးရှိပါတယ်။ဆိုတော့ဒီနေ့ဒီအရာတွေကိုကျွန်တော်ခြေဖြတ်ရမှာဖြစ်တယ်။ဒီအရာတွေကိုကျွန်တော်တို့က
จวนว่าอย่างผิดดิฉันจะดิเนจรู้ว่าพันนี้ดีกว่าจะรู้นึกว่าโดนสิ่งนี้ดีกว่านึกว่าโดนอะไรโดนเต็มสิ่งไหนมั้งจรู้ติดโดนอะไรมาแล้วเนี่ยจรู้นึกว่าโดนรู้จรู้พิโอจ้าเนาะจรู้พักผู้พิโอแล้วแม่ยาตัวพี่มาเลยสุดเส้นลงตาห้องเนี่ยจรู้พันนี้ขาจังจรู้แต่ดอกที่เขียนนึกว่าโดนทายเต็มสิ่งมั้งแต่เขียนเลยสุดยาวจรู้ดูยาวมาพิจารณาแต่เจ้าก็เราไปโอราสังคันนี่หนึ่งโบราณเนี่ยเช่าเนี่ยคนเนี่ยมาเชื่อว่าเราเป็นพุทธาภิเษกโทษเจ้าเต็มโลกที่ที่เขียนยิ่งชูขึ้นบุคคลอยู่กี่ลีพี่เว่ยทุกที่เขียนในสายโยจินที่สาวจินสี่เดนิวเรดาวคันกี่ลีได้โยจินจินเนี่ยเนี่ยมีส่วนส่วนแรกเนี่ยซีซูโลกชิมวันจินเนี่ยตัวโยจินจินเนี่ยตัวพี่ส่งเนี่ยทุกที่เขียนในจินเนี่ยจ้าโยบาลแต่เจ้าจะรู้ทีนี้จะเราเรียกแต่ดาวเป็นสิ่งเชื่อเพื่อนกว่าดอกจะเราพังกันเนี่ยเนี่ยจะเราคันอยู่ที่ดอกนกกว่าดอกได้จะเราชิมบุจะเราเนี่ยแสดงใจตรงรู้ว่าเนี่ยทุกที่เราเช็คเนี่ยจะเราแสดงผลงานเช่นเดียร์ทำพาเลสส์นกกว่าดอกว่าอามันเกิดกูจีมาเลยนกกว่าดอกว่าอามันเกิดกูจีมาเลยจะเราเห็นวิวรสารคันนี้เล่เงี้ยแสดงบุคคลได้ขับมานกกว่าดอกเจ้าจะเราขอบยาละด้วยอย่างนี้นกกว่าดอกจะกูจีจีนกกว่าดอกว่าบางคนต้องสอนในเรื่องเลสส์เลยพยายามดูมาพิมาเลยพยายามที่นกว่าที่อารมณ์ดีแต่สิ่งที่ที่คนนี้ดูดีจริงแต่ในที่การเกิดเช่นอิสุบิพิจิตรแต่ที่เซนวินิโกละก้าโยเซนิชินซีโกละก้าปัญชาอยู่ทุกเช่นคนใดเซนลงจากสิ่งยาวเลยปีนใดดูเรียกก็ตาก้าจนเส้นลายคำว่านกว่าดอกไม้นั้นจะรู้ช่วยด้วยพยายามพิมาเลยทีนี้จะรู้นกว่าดอกช่วยด้วยแต่ก้านกว่าเด็กที่ผู้ที่สมบูรณ์จะรู้ขันซานะแต่ขันนกว่าดอกอะไรเก็บไว้ดูผู้ชีบามาลาสุดเลยอย่างเราจะรู้แต่เรื่องนี้จะรู้ขันวิโรยินวิโรพัดได้ขับมาเราดีนกว่าดอกก็ดูผู้ชีจีนปีสุดจะรู้มาขันซายาจีนพิจารณาแล้วทีนี้อาบินที่เดียร์ก็นกว่าดอกเป็นดอกขับมาชมมาดอกนกว่าดอกที่อันนี้เก็บดูผู้ชีบาเลยสุดเลยอย่างเราจะรู้แล้วมาเรามาขันวิโรจะรู้เปลี่ยนรัวจ้าอย่างทีนี้นกว่าดอกจะรู้สิ่งที่ได้ขับดีเก็บไว้อะไรสิมาเลยพัดสุดเลยถูกปะอาจจะเป็นพี่อายนกว่าดอกพี่ตัวจ้องพี่เด็กอาจจะเป็นพี่อายตมาจันทร์พี่ตัวจ้องที่นกว่าดอกก็พี่อาจจะเป็นเกิดตัวก็เป็นอาจจะเป็นพี่มาเลยพี่อาจตีเมียเกิดตัวก็ตีเมียมาพี่มาพี่อาจที่พี่อาจจะสาชีพเกิดนกว่าดอกก็เลยจะนกว่าจะสาชีพมาพี่มาเลยนกว่าดอกว่าพอพี่อาจพี่อาจที่ดอกจะสาวอาลงละปีสองมาพี่มาเลยที่อาจจะนกว่าที่เกิดยงจีเรศุนกว่าดอกจะโคจีเจงก็จะนกว่าที่เกิดแค่สายพี่มาเลยจะนกว่านกกว่าดอกสิ้นอะไรขามาแต่เก็บไว้ถูกโพชีบาพี่ปิงเจนเนี่ยมีอาชีพจัดรถล็อกสองสุดเลยอย่างเราจัดรถตุยอะไรพวกนี้ส่วนที่เราจัดรถเนี่ยแต่ตาบ้าอุ้มมาเนี่ยมีอาชีพจัดรถสีบุเร่ช่วยเสียอะไรเนี่ยทุกอย่างล็อกสองจัดรถดีมาที่มันเป็นอะไรจัดรถเจนี่เนี่ยอย่างการโอบีซีบอลโอบีซีจัดรถเนี่ยอันนี้จะเอาแต่จ่ายล็อกสองเสียเราองค์แต่เนี่ยการเราดูพวกเราไม่ใช่กินเราตุนเนี่ยจัดรถสังหารพิโอคุดีโอบีซีจ่ายส่วนเราดูดีก็ยี่เวจักรเราทุกอย่างเก็บไปแต่บางจ้าสาวที่อยู่ด้วยกันดับยองในอุกาตุยยิ่งจะผิดกว่าช่วงจ้าเราเนี่ยแต่ละหลักการในคำว่าได้ที่โอบิซิโอสามีผู้เรียนผิดในคำว่าเราช่วงจ้าเราเนี่ยที่มาดูเจนจะคู่กับคันจินลูกลูกสาวเป็นยายผิดเรื่องในตุกับยูเลยดังนั้นตัวลูกว่าลูกสาวนี้เนี่ยแต่บางจ้าสาวพี่เนี่ยไม่ผิดเลยลูกเนี่ยที่จ้าสาวโอ้ลูกผ่านในคำว่าตัวลูกแต่ดับกับยองในตัวเลยคันจินกับยองในตัวเลยอันนี้ในกับยองในตัวสุดท้ายก็เสียเราออกไปดูชีวิตของการจะต้องขอพิจารณาแต่เจ้าตัวที่ยาและตาบนาดูไม่รักก็เลยพิจารณาเองขอพิจารณาดูเปลี่ยนพิจารณาดูสิ่งที่เราทำสุดยังไงถูกปะปุ๊บอีกแล้วพิจารณาตัวที่เราสุดยังจะต้องรู้จะต้องขอพิจารณาสุดท้ายถ้าเจ้าพี่นึกว่าเราจะเก็บไปดูเนี่ยพิจารณาอัตตาดีกว่าพิจารณาสิ่งเดียวเลยส่วนมีอุปนัยยาสุดยังตัวอัตตาพิจารณาอีกแล้วจะเก็บไปสิบปีเนี่ยครึ่งปีอย่างเงี้ยอัตตาสิ่งนี้ว่าพิจารณาเลยตัวด้วยจบเลยมีอะไรแต่เด็กขันเจริญมีอาชีพเกเรสุดเลยอย่างเราจะรู้ด้วยอ่ะส่วนจุดนั้นรู้เองมีด้านสุดเลยมาเลยสี่เดือนก่อนเลยช่วงแต่ดับยองเงินตอนเลยอย่างเราจะรู้ด้วยอ่ะส่วนถ้าก็นกกว่าดอกกันเก็บไปดูหูชีดูหูเรียบผิวผิวเลยสุดเลยอย่างจะรู้โอ้น่าเล่นผิวเลยเสร็จแล้วพี่รอไอ้คุณอาจารย์รู้ธรรมะจะเล่าให้ได้ข่าวว่าอาจารย์เนี่ยเสกวิญญาณจะรู้โอ้ขวัญชาเลยเนาะส่วนเราจะรู้เสกยาวิญญาณก้าวขวัญชาเลยทีนี้จะรู้สิ่งนี้ว่าบาลีพิณิตเลยขันซาเจติบุรุพิณิตดียากับพยากับเนตตะลาสาวุญญากับบาลีสุเรียกแต่บาจันซาเราจะรู้ที่ชาพบาลีจะรู้ดียาเราจะรู้พิชานะครับเฉพาะเลยที่เราก็ได้
ဖြစ်နေတဲ့ပြဿနာကပါလို့စိတ်ပိုင်းဆိုင်ရာပြဿနာတွေအများကြီးရှိတယ်ပေါ့နော်တခါတခါစိတ်အရာတွေကိုဖြစ်ချင်တဲ့အရာတွေဖျားဖြစ်ချင်တဲ့အရာတွေတမာကျစာကိုဖတ်ချင်တဲ့အခါဖတ်တဲ့အခါမှာဒီအရာတွေကောင်းကောင်းခွဲခြားတယ်မခွဲခြားတဲ့အခါမှာကျွန်တော်တို့အသက်ရှင်ခြင်းမှာလည်းမှန်ကန်တဲ့အသက်ရှင်ခြင်းလည်းမလို့ဆောင်နိုင်ဘူးတစ်ချိန်တည်းမှာသက်တာကလည်းဘုံတော့မထင်ရှားတဲ့ပုံစံမျိုးတွေဖြစ်ရတယ်ဆိုတော့ဒါကကျွန်တော်တို့တွေ့ရတဲ့အခါဒါပေမဲ့တုပ်ပတ်တော်ကပြောတဲ့အရာကဒီအားလုံးကတုပ်ပတ်တော်ကဘလို့လို့တင်လေဘာတွေရှိတယ်လဲဘလို့တွေခွဲခြားထားတယ်ဘာတွေကကျွန်တော်တို့ဖျားဖြစ်တဲ့အရာဘယ်ရာတွေကလူတွေကတွေးတောကြဆိုဒီရာတွေကလူတွေကဘလို့လို့စတိရာအားလုံးကိုကောင်းလို့ဆိုတာခွဲခြားပြီးတော့ကောင်းလို့ဆိုတာဖြစ်ကျွန်တော်တို့နှိုင်းရှင်ပြီးတော့ပေါ့နော်ကျွန်တော်သိနိုင်အောင်တမန်ကျမ်းစာကနှုတ်ပတ်တော်ကကျွန်တော်တို့ကိုလှုပ်ဆောင်ပေးတယ်ဆိုတဲ့အကြောင်းကျွန်တော်ပြန်ပြောတတိယဖြစ်ပါတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ပြန်ဖတ်ကြည့်တဲ့အခါအယိုးစစ်နဲ့ချင်းစီဆိုတော့အယိုးထဲမှာချင်းစီရှိဆိုတော့ဒီတော့အစိုက်ပိုင်းသေးသေးလေးတွေတော့ပါတစ်စင်းတစ်စင်းအများကြီးခွဲခြားစစ်ပြတိုင်းနဲ့အရာထိတိုင်အောင်နှုတ်ပတ်တော်ကစွန့်ရဆိုတဲ့အကြောင်းကျွန်တော်တို့နားလေရတယ်ဒီမြန်မာပြည်ကျွန်တော်တို့အခုတော့ဆောင်ပြီးတော့တော့ကျွန်တော်တို့ခရီးရနေတော့အမြဲတမ်းကြိုးလေးကြိုးထားရှိပါလေအများစုတော့မဟုတ်ဘူးအနည်းစုဆိုတော့တုတ်ပတ်တော်တွေပါအဖြစ်အားလုံးရှိတယ်ပေါ့နော်ဘဝအဖြစ်ဝိညာဉ်အတွက်အဖြစ်အသက်တာအတွက်အဖြစ်အားလုံးရှိတယ်ဆိုတော့တုတ်ပတ်တော်ကအားလုံးရဲ့ခုနပြောသလိုအချုပ်ပဲဆိုတော့ဒီရာကိုကျွန်တော်တို့ယုံကြည်ဖို့ဖြစ်ပါလေဒီနေ့ဒီရာကိုကျွန်တော်တို့ကပြောပေမဲ့တကယ်မှတကယ်ယုံကြည်ဝင်ခံတဲ့အခါမှာအားလေးတဲ့အခါမှာဒီတုတ်ပတ်တော်ကကျွန်တော်တို့တတ်တာကတဘိုးမရှိသေးဘူးကျွန်တော်တို့ခံရတဲ့အခါလောက်ပတ်တော်ကတကယ်ပဲမှန်ကန်ပါမလားလောက်ပတ်တော်ရဲ့အသက်ရှင်တဲ့အခါတကယ်ပဲကောင်းကျိုးခံစားရမှာဆိုတဲ့အကြောင်းကျွန်တော်တန်တရားရှိရခြင်းဖြစ်ပါတယ်။ဒါကြောင့်ဒီနေ့အားပေးခြင်းတဲ့ညာကလောက်ပတ်တော်ကအမှန်တကူရှိပါတယ်။အရာအလုံးရဲ့အချုပ်ဖြစ်တဲ့အဖြေအလုံးကလောက်ပတ်တော်ဘက်ရှိ။ဒါကိုကျွန်တော်ယုံကြည်ရဲဆိုရင်ကျွန်တော်လောက်ပတ်တော်တိုင်းကျွန်တော်လှုပ်ဆောင်နိုင်မှာဖြစ်တယ်။ကျင့်ကြံနိုင်မှာဖြစ်ပါတယ်။လောက်ပတ်တော်ကအံ့ဖွယ်ရအများကြီးနဲ့ကျွန်တော်လှုပ်ဆောင်နိုင်တဲ့အသက်တာတွေနဲ့ပြောင်းလဲနိုင်တယ်ကျွန်တော်ဆောင်ဖတ်တဲ့လူတွေလည်းဆောင်ဖတ်တဲ့နိုင်အောင်လည်းလုပ်ဆောင်နိုင်တယ်။အနာရောဂါကြီးကြီးနေလည်းအများကြီးလုပ်တယ်။ဆိုတော့ဒါကဘဝမှာကျွန်တော်တွေ့ရတဲ့အရာဖြစ်တယ်ပေါ့လေ။ကျွန်တော်တို့ခန္ဓာအတင်းတော့ပျောက်လဲလာတဲ့အတင်းသားတယောက်ရှိတယ်။ဆိုတော့သူကရင်တော့မယုံကြည်သူဖြစ်တယ်။ဆောင်မတက်ဘူး။ဆာတခါမှမတင်ဘူး။ဒါပေမဲ့ဘမစကားတော့ကောင်းဖတ်တဲ့ဟိုရေးတော့သောက်တော့ပြောတတ်တယ်နော်။ဒါပေမဲ့သူ့သက်တာပျောက်လဲလာတဲ့ခါမှာသူကနှုတ်ပတ်တော့သူကဖတ်တယ်ဖတ်တယ်ကဖတ်တယ်လားတခါမှစာမသိဘူးတဲ့လူကနှုတ်ပတ်တော်ဖတ်တယ်ဒါကနှုတ်ပတ်တော်ရဲ့အံ့ဖွယ်ရောဆိုတော့သူကသူယုံကြည်တဲ့အခါမှာနှုတ်ပတ်တော်ကတော့သူ့အလုပ်လုပ်သွားနှုတ်ပတ်တော်ကြောင့်သူကစာဖတ်တယ်ဆိုတော့စာတခါမှမသိဘူးတဲ့လူကစာဖတ်တယ်လားအဲ့လိုမျိုးတွေအများကြီးရှိဆိုတော့ဒါကအမှန်တကယ်ကိုကြည့်ရဆိုတဲ့အရာကိုကျွန်တော်တကယ်သက်သေချူချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့နှုတ်ပတ်တော်ကအမှန်တကယ်ကိုကြည့်တယ်လို့ယုံကြည်ခံယူတဲ့အခါမှာတကယ်ပဲနှုတ်ပတ်တော်ကိုတိုင်းကျွန်တော်အသက်ရှင်ဖို့ကျွန်တော်တကယ်ပဲအသက်ရှင်လာနိုင်မှာဖြစ်ပါလေ။နောက်ဆုံးတစ်ချက်အနေနဲ့ရတော့ကျွန်တော်အနေနဲ့ဖော်ပြချင်တဲ့အရာကပါလေဆိုတော့ကျွန်တော်တို့ဒီတုတ်ပတ်တော်ကဖျားရဲ့စကားဖြစ်တဲ့အခါအနေနဲ့ပြည့်စုံဆိုတော့ဒီအရာကိုကျွန်တော်ပြန်ပြောသတိရအောင်ဖြစ်ပါလေ။ဆိုတော့နောက်ဆုံးချက်အနေနဲ့ဆက်ပြီးဖော်ပြချင်တဲ့အရာကပါလေဆိုတော့တုတ်ပတ်တော်တိုင်းအသက်ရှင်မှာဆိုတဲ့အရာဖြစ်ပါလေ။ကျွန်တော်တို့တုတ်ပတ်တော်တိုင်းအသက်ရှင်ဖို့ကတကယ်ပဲအရေးကြီးတဲ့အရာဖြစ်ပါလေ။ကျွန်တော်တမန်ကျမ်းစာထဲမှာကျွန်တော်တို့အများကြီးတွေ့ရတဲ့အရာတွေရှိပါတယ်။အထူးသဖြင့်နှုတ်ပတ်တော်တိုင်းအသက်ရှင်ဖို့ပြောတဲ့တိုက်တွန်းတဲ့အရာတွေအများကြီးတွေ့တယ်။ဆိုတော့ကျွန်တော်ဓမ္မဟောကာလကိုကျွန်တော်ပြန်ကြည့်တဲ့အခါမှာစာလန်ဆရာကလည်းနှုတ်ပတ်တော်အတိုင်းအသက်ရှင်ဖို့အရေးကြီးတဲ့ဆိုတဲ့အရာကိုကျွန်တော်တို့သတိပေးတာကျွန်တော်တွေ့မှာဖြစ်ပါတယ်။စာလန်တရား၁၀ခု25မှာဖြစ်ပါတယ်။ဆိုတော့ကျွန်တော်ရဲ့အသက်ကမြေပေါ်မှာပြည့်ဝဲလျက်ရှိပါတယ်နှုတ်ပတ်တော်တိုင်းအသက်ရှင်စေတော့။ဒါကစာလန်ဆရာရဲ့ဆုတောင်းမှာဖြစ်တယ်ပေါ့နော်။ဆိုတော့တခင်ဖျားခင်ကိုဆုတောင်းတကယ်ပဲလိုအပ်တော့ကြောင့်လောဘတော်ကအဲ့သက်ရှင်ဘုရားတကယ်လိုအပ်တော့ကြောင့်ဖြစ်တယ်။ဆိုတော့ဒီနေ့ဒီရောင်ကျွန်တော်ပြန်ပြီးတော့ဆင်ခြင်ဖို့ဖြစ်ပါလား။ဒီရောင်ကိုကျွန်တော်တို့သိကြအောင်ကျွန်တော်ပြန်ပြောလို့ဆောင်ဖြစ်ပါလား။ဒီပြင်ကျွန်တော်တို့သခင်ယေရှုကထပ်ပြီးတော့ပြောတဲ့ညာကယေရှုကလည်းလူသည်မဟုတ်အားဖြင့်အသက်ကိုငွေရမဟုတ်ဖျားခင်ခွင့်တော်သူတို့များအားဖြင့်အသက်ကိုငွေရဘူး။ကျမ်းစာလာပြီးပြန်ပြောတော့ဘူး။ဒါကတော့မဿဲခန်းကြီး၄ပေါ့နော်။ငယ်၄ပေါ့ခေါ်ပြတဲ့ညာဖြစ်ပါလား။ဆိုတော့ဒီအရာကသခင်ယေရှုကစုံစမ်းခြင်းခံရတဲ့အခါပြန်ပြောတဲ့အရာဖြစ်သွားတယ်။ဆိုတော့ဒီနေ့ကျွန်တော်တို့သက်တာပါစုံစမ်းခြင်းတွေစိန်ခေါ်မှုတွေတွေ့ရမှာဖြစ်သွားတယ်။ဆိုတော့သခင်ယေရှုပြောတဲ့အတိုင်းကျွန်တော်တို့တုံ့ပြန်မယ်ဆိုတော့ဒီစိန်ခေါ်မှုတွေကိုကျွန်တော်တို့စိန်ခေါ်မှုတွေအခဲမှုတွေဒီအားလုံးကိုကျွန်တော်တို့စုံစမ်းခြင်းတွေကိုကျွန်တော်ကြော်လွှားနိုင်မှာဖြစ်သွားတယ်။သခင်ယေရှုပေါ်လာတာကတော့တေချာပြောပြခဲ့ပြီဖြစ်ပါ။သူကိုယ်တိုင်လည်းတုံ့ပြန်ခဲ့တယ်ပေါ့နော်။ဆိုတော့သူကိုယ်တိုင်ကတုံ့ပြန်တော့အသက်ရှင်ဖို့လိုအပ်တယ်ဆိုတဲ့အရာကိုသက်ပြီးထုတ်ပြန်တာဖြစ်တယ်။သူကိုယ်တိုင်လောက်ပတ်တော်ရဲ့အသက်ရှင်သောကြောင့်စုံစမ်းခြင်းများကိုအောင်မြင်ကြမှာကျွန်တော်တို့ရဲ့ဖျား
ဖြစ်နေရတာဖြစ်ပါတယ်ဆိုတော့ဒါကိုကျွန်တော်ပြန်ပြီးတော့တတိယကိုဖြစ်ပါတယ်ဒီအပြင်ကျွန်တော်တို့ဆက်ပြီးတော့ဖတ်တဲ့အခါမှာလည်းသခင်ယေရှုရဲ့နောက်လိုက်တွေကလည်းဒီဟာကအရေးကြီးတယ်ဆိုတဲ့အကြောင်းကိုထပ်ပြီးတော့ပြောတယ်အထူးသဖြင့်ရှင်ယေဘုဩဝါဒစာခန်းကြီးကျွန်တော်တို့တက်တဲ့ဆက်မှာကိုလှည့်ပြားပြီးနှုတ်ဖက်တရားကိုနိုင်မြတ်လာပြတော်သူကိုတရားကိုကြည့်ရောသူဖြစ်ကြတော့ဆိုတော့ဒါကရှင်ယေဘုကကျွန်တော်တို့ကိုပြန်ပြီးတတိပြီးတာဖြစ်ပါတယ်ဆိုတော့မြတ်တော်ဖြစ်ကျွန်တော်တို့နှုတ်ဖက်တရားကိုနားတယ်ကျွန်တော်ခံယူတယ်ဒါပေမဲ့တကယ်ပဲပြန်ပြီးတော့လှုပ်ဆောင်သလားဆိုတဲ့အကြောင်းပြောတဲ့အခါမှာကျွန်တော်တို့အားလေးရဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတာဒါကအရင်ကတည်းကရှိခဲ့တာပေါ့နော်ကျွန်တော်တို့ခရစ်တော်တောင်းလိုက်တပည့်တွေတည်းမှာယုံကြည်သူတွေမှာကနုတ်ယုံကြည်သူတွေမှာလည်းရှိတယ်ဆိုတဲ့သဘောမျိုးကိုကျွန်တော်တို့တွေ့မှာဖြစ်ပါတယ်အဲ့ဒီ27ရက်အနောက်ပိုင်းက23ပိုက်ကိုကျွန်တော်ဖတ်တဲ့အခါမှာဘယ်လိုပြောထားသလဲဆိုတော့တရားကိုမကျင့်မဲ့နာယုံမြတ်သောတရားကိုမကျင့်မဲ့နာယုံမြတ်သောပြုသောသူဤဒီကမှန်လိုက်မိမိပဂတိမျက်နှာကိုကြည့်တော်သူနေတူတယ်ဆိုတော့ဒါကတရားကိုမကျင့်မဲ့လှုပ်ဆောင်တဲ့သူကမှန်ကိုကြည့်နေတယ်ပဲဆိုတော့မှန်ကိုကြည့်တဲ့အခါမှာကိုမြင်ရတယ်နော်ဆိုတော့ဒီထဲမှာကျွန်တော်မျိုးသားတွေရှိတယ်အမျိုးသမီးတွေရှိတယ်ဆိုတော့ကျွန်တော်တခုခုလောက်တော့မယ်ဆိုတော့ပြင်သွားမယ်ဆိုရင်မှန်ကြည့်ပါတယ်မှန်ကြည့်ပြီးတဲ့အခါမှာကျွန်တော်တို့ပြောင်းလဲမှုတွေလုပ်ပါတယ်ဆိုတော့လှလို့တာလို့မဲနေတဲ့ပြန်ပြီးတော့ဖြူအောင်လုပ်တာလို့အဝတ်စားအစားပူစားပူစားမချအောင်ပြန်ပြီးတော့လဲတာကျွန်တော်အများတန်းလုပ်တယ်ဆိုတော့ဒီသဘောတရားကျွန်တော်ပြန်ပြီးတော့စင်ကြယ်အောင်ဖြစ်ပါတယ်ဒီနေ့ရှင်ရဥပဒါကိုပြောပြီးတော့ကျွန်တော်တို့တတိပြန်လာဖြစ်ပါတယ်တရားကိုကျင့်နေဆိုတော့ကျွန်တော်ပြောင်းလဲကြပါပတ်ဝန်းကျင်ပြီးတော့ဒီလိုပဲမသွားပါဘူးเนาะဒီလိုပဲကျွန်တော်တို့ဟိုညင်ညင်ပပတဲ့ပုံစံကြည့်လို့မကောင်းလို့မသွားကြဘူးဒါပေမဲ့အခုကိုပြန်ပြင်ဆင်တယ်ပြန်ကောက်အောင်လို့ဒီမှာလှုပ်ဆောင်နေရှိဆိုတော့ဒါကိုကျွန်တော်တို့ပြန်ပြီးတော့အမှတ်ရကြတယ်ဒီနေ့နှုတ်ပတ်တော်ကဒါကိုကျွန်တော်တို့ကိုသတိပေးနေတာဖြစ်ပါတယ်ကျွန်တော်တို့တကယ်လှုပ်ဆောင်ဖို့ကြားတဲ့အရာတိုင်းပေါ်မှာကျွန်တော်တို့ကလှုပ်ဆောင်ဖို့ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကိုဖျားခင်ခဲပဲခေါ်အားပေးထားပါတယ်ဝိညာဉ်တော်ဖျားကလည်းကျွန်တော်တို့ကိုလမ်းပြအဲကြောင့်ကျွန်တော်တို့တာ၍နှုတ်ပတ်တော်တိုင်းဖက်ရှင်ကိုကျွန်တော်ဆက်ပြီးတော့ကြိုးစားဖို့ဖြစ်ပါတယ်ဆိုတော့နှုတ်ပတ်တော်တိုင်းဖက်ရှင်ရင်းရင်းဆိုတဲ့အကြောင်းကျွန်တော်စဉ်းစားတယ်ဘာလို့ဆိုကြလဲပြောတဲ့အခါမှာပရောဖက်တစ်ခုကနှုတ်ပတ်တော်ကိုလေ့လာဖတ်ရှုဖို့ပြောအပ်ပါတယ်လေ့လာဖတ်ရှုဖို့လိုအပ်တယ်ဒီကတစ်ခုကတော့ကျွန်တော်တို့စင်ချင်အောက်မရဖြစ်ပါတယ်စင်ချင်အောက်ပြီးတော့ကျွန်တော်တို့ကနာခံလိုက်လျှောက်တဲ့အသက်တာရှိမှသာလေကျွန်တော်တို့ကနှုတ်ပတ်တော်တိုင်းအသက်ရှင်တယ်ဆိုတဲ့အကြောင်းအတိတ်ကဖော်ဆောင်မှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တုတ်ပတ်တော်ကိုလေ့လာကြတယ်။ဒီမှာကျတဲ့တင်ပြခြင်းမှာကျွန်တော်ပါဝင်ကြတယ်။တခါတခါလဲစင်စင်အောက်မိတဲ့နေရာရှိတယ်ပေါ့နော်။တခါတခါလဲစင်စင်မအောက်မိတဲ့နိုင်ငံနေထိုင်နေတာရှိတယ်။ဒီနေ့အားပေးခြင်းတဲ့နေရာကဒီ၃ခုစလုံးကျွန်တော်တို့ပါဝင်ရမှာဖြစ်ပါတယ်။အဲ၃ခုစလုံးပါဝင်တယ်ဆိုရင်ကျွန်တော်တို့နှုတ်ပတ်တော်အတိုင်းကျွန်တော်ပြည့်စုံစွာဖြစ်ကျွန်တော်တို့လုံးဆောင်နိုင်မှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဟိုစင်စင်အောက်မိတယ်လို့ကျွန်တော်ပြောတဲ့အခါမှာတော့ကျွန်တော်တို့ခံယူထားတဲ့အရာအချင်းချင်းပေါ့နော်။ပြန်ပြီးတော့စဉ်းစားတာတတိယဘုံမှာကျွန်တော်အနေနဲ့ကျွန်တော်ပြန်ပြီးတော့တွေးတောဆင်ခြင်တဲ့ကြောင်ဆိုတော့ဘုရားရဲ့ဘုရားတကယ်ပဲတကူကြီးတယ်ဆိုတဲ့ဥပကျွန်တော်အနေနဲ့ဖော်ပြတယ်ဆိုတော့တကယ်တကူကြီးတော့ကြီးတော့ကျွန်တော်ပြန်ပြီးတော့တော့ပြန်ဆင်ခြင်မျိုးကျွန်တော်တက်တာနဲ့ဆင်ခြင်ဆင်ခြင်ရောဘုရားကနေ့စဉ်ဘုရားတကူဘလောက်ကြီးတယ်ဆိုတဲ့ကြောင်အနေနဲ့ကျွန်တော်နှုတ်တဲ့ရေညွတ်တယ်သုံးသားထဲမှာကျွန်တော်တို့တွေးခေါ်တယ်စိတ်ထဲမှာကျွန်တော်တွင်းတယ်ဆိုရင်ဒါကကြင့်ကြံပြုမှုရဲ့သဘောမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့အိုကျွန်တော်တို့ခုနပြောသလိုပေါ့စင်ချင်အောင်မေ့တယ်လို့ကျွန်တော်ပြောတဲ့ခါမှာများသောအားဖြင့်သူတို့ကတော့ဟိုနွားတဲ့ကျွန်တော်နွားရဲ့နွားတဲ့နှိုင်းတဲ့ခါမျိုးတော့ကျွန်တော်လောက်ကြတယ်ဆိုတော့နွားကသူကသူစားတဲ့ဟာဒီစမြုပ်ကိုပြန်ပြီးတော့ထုတ်လိုက်ထည့်လိုက်ပေါ့လို့သူစားတဲ့ဆောင်ထည့်တဲ့ဆောင်အစာရင်းနဲ့ထည့်လိုက်ပြန်ထုတ်လာလိုက်ပြန်ထည့်လိုက်ပြန်တဲ့အဲ့ပုံစံမျိုးလုပ်တယ်ဆိုတော့ကျွန်တော်တို့ခံယူရဲ့တုတ်ခတ်တော့တော့လိလာတဲ့စင်ချင်တဲ့အရာတွေနေ့စဉ်တည်းမြတ်ကျွန်တော်ထုတ်လိုက်ထည့်လိုက်ပေါ့ကျွန်တော်အမြဲအချိန်ချင်းချင်းချင်းပြန်ပြီးတော့ထုတ်လိုက်ထွေးလိုက်ဆင်ခြင်အောက်မိမှာကျွန်တော်တို့တကယ်ဆင်ခြင်အောက်မိနိုင်အောင်ဆင်ခြင်အောက်မိတယ်လို့ကျွန်တော်ပြောလို့ရတယ်အဲ့လိုဆင်ခြင်အောက်မိတဲ့ခါမှာကျွန်တော်တို့ရဲ့နှလုံးသားထဲမှာဒီနှုတ်ပတ်တော်ကရှိလာတယ်ခိုင်ခံ့ခြင်းတွေရှိလာပဲတစ်ချိန်တည်းမှာပဲနှုတ်ပတ်တော်ကတစ်ဖြည်းဖြည်းနဲ့ကျွန်တော်တို့အထဲမှာကျွန်တော်တို့ရဲ့စိတ်ကိုတထက်ထဲဖြစ်လာတဲ့ခါမှာကျွန်တော်တို့တွေကတကယ်ပဲနှုတ်ပတ်တော်တိုင်းနာခံဖို့ကြင်ကြံဖို့လှုပ်ဆောင်ဖို့တကယ်ပဲခေါ်အားရှိလာမှာဖြစ်တဲ့ပို့ပြီးတော့ယုံကြည်စိတ်ချတာဖြစ်တယ်ဆိုအဲ့လိုလို့ဆောင်တဲ့ဆောင်မှာကျွန်တော်တို့တွေကနှုတ်ပတ်တော်အတိုင်းအသက်ရှင်တဲ့ပုံစံမျိုးဖြစ်တာဖြစ်တယ်ဆိုတော့ဒါကိုကျွန်တော်ပြန်ပြီးတော့စဉ်းစားကြရအောင်ပြန်ပြီးတော့လှုပ်ဆောင်ကြရအောင်ပို့ပြီးတော့ကျွန်တော်တို့နေ့စဉ်သက်တာမှာကျွန်တော်ဒီနေ့ခိုင်မြဲနှုတ်ပတ်ပါဘုရားတမန်ကျမ်းစာပြန်လို့စဉ်းစားအချိန်ချင်းပြန်ဆင်ခြင်ပြီးတော့ဒီရာတွေမှာကျွန်တော်သင်ကြအောင်လို့ကျွန်တော်ဝန်ခံပြီးတော့မှန်ကန်တဲ့ကျွန်တော်တို့အမြင်နဲ့ခံယူပြီးတော့ဆက်လက်ပြီးတော့ကျွန်တော်လှုပ်ဆောင်ကြရအောင်ကျွန်တော်တို့
တပတ်ရဆိုပြမဆောင်အောင်ဖတ်တဲ့ခါဘာတွေ့ရလဲဆိုခန်းကြီး15ငွေနဲ့ဆက်တင်မှာတော့သူကလာခံရင်းပြီးရစ်ပူစော်ခြင်းတဲ့ခေါင်းလဲလို့ကျွန်တော်တို့ပြောတယ်ဆိုတော့အဲ့ကြာရဲ့အရှိမဘာတွေ့ရလဲဆိုတော့ဘုရားသခင်ကကျွန်တော်တို့ရှောလူကိုကျွန်တော်တို့အမတ်လူတွေကိုသွားပြီးတိုက်ခိုင်းတယ်เนาะတိုက်ခိုင်းတယ်အားလုံးဖြစ်စီသားလူတွေရောကတ်လို့ဒိဋ္ဌာန်တွေရောသူအကလုံးဖြစ်စီခိုင်းဒါပေမဲ့ရှောလူကတော့အားလုံးဖြစ်စီခဲ့ဘူးဆိုတော့လူတွေတော့သူကအမျိုးသားတော့ဖြစ်စီခဲ့တယ်သူတို့ပိုင်ဆိုင်တဲ့ဒီတူတော်သွေးစားအကောင်းကိုပုံပြကြလာခဲ့။သူ့ရဲ့ဟိုစားပေါ့သူ့ရဲ့ဆင်ခြင်ကတော့ဗာလဲဆိုတော့ဒီဟာတွေဘုရားပြန်ပူဇော်မယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးဆိုတော့ဒါပေမဲ့ဘုရားကပြောတဲ့အရာအလုံးဖြစ်စီကိုပြောတာ။ဒါပေမဲ့တစ်ခါတစ်ခါကျွန်တော်တို့ကပြန်ပြီးတွေးတဲ့အခါဘုရားကဒီလိုဖြစ်ပေါ့ဒီလိုပြောဒီလိုတော့ဖြစ်စေချင်ပါပဲဆိုတဲ့အရာလို့ねသူကျွန်တော်တို့တစ်ခါတစ်ခါလုပ်နေတယ်တဲ့။တခါတခါကျွန်တော်တက်တာလည်းပါလေသူတွေယုံကြည်သူတက်တာလည်းပါတခါတခါဆင်ခြင်ပြီးတဲ့ရာအော်ဖရာကကျေးဇူးလို့ချီးမွမ်းလဲဖရာကိုပေးတယ်ဒါပေမဲ့တစ်ခါမှကျွန်တော်တို့အားလဲအရာကဒါခံခြင်းဖြစ်တယ်ဆိုတော့အဓိကဖရာခင်လိုချင်တဲ့အရာကနာခံခြင်းနဲ့လျှောက်ခြင်းပေါ့နော်ဆိုတော့အဲ့ဒီအရာအရာကြီးချင်းသဘာဝကျတဲ့အလုံးမှာအဲ့ဒါကိုအဓိကကျွန်တော်တို့ခေါ်ပြတာဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဟိုပေးလူခြင်းတဲ့ခုနပြောသလိုရစ်ပူဇော်ခြင်းတဲ့ဖရာစကားကိုနာခံပြီးလျှောက်တဲ့တက်တာဖရာကပို့ပြီးတော့တက်တက်တာဖြစ်တယ်ဆိုတော့ကျွန်တော်တို့နှုတ်ပတ်တော်အတိုင်းအသက်ရှင်ခြင်းဆိုတဲ့နေရာမှာနာခံလိုက်ဆောင်ခြင်းကအဓိကကြောင့်ဖြစ်တယ်ပေါ့နော်ကျွန်တော်တို့ရဲ့ဆန္ဒကျွန်တော်ဖြစ်ချင်တဲ့နေရာတွေကျွန်တော်တို့ရဲ့ဟိုထင်တဲ့နေရာတွေကအဓိကမကြပါဘူးဖျားပြောတဲ့နေရာပေါ့အချွင်းမဲ့နာခံပြီးတော့လှုပ်ဆောင်တဲ့နေရာဟာကျွန်တော်တို့အဓိကကြပါဘူးဒီနေ့မှန်ကန်တဲ့သူသဖြင့်ကျွန်တော်နှုတ်ပတ်တော်တရားကိုကျွန်တော်တို့အတိုင်းအသက်ရှင်တဲ့အခါမှာနာခံခြင်းကအရေးကြီးတယ်တခါတည်းမှာနာခံခြင်းဆိုတဲ့နေရာမှာနောက်ပိုင်းမှာဆက်တော့တွေ့ရတဲ့ညာတော့ပါလေဆိုတော့ဝန်ခံခြင်းရှိတယ်ဝန်ခံပြီးတော့လှုပ်ဆောင်ခြင်းဆိုတော့ဒီဟာအားလုံးကိုကျွန်တော်တို့ကလှုပ်ဆောင်ပါမှာဖြစ်ပါတယ်တခါတခါလာခံခြင်းလို့ပြောတဲ့ခါပါလေခက်ခဲတဲ့ညာရှိပါမယ်ကျွန်တော်တီးခတ်ရတဲ့ညာရှိပြီတခါတခါကျကျွန်တော်တို့ဟိုခံစားချက်မကောင်းတဲ့ညာလည်းရှိဆုံးရှိတယ်ဒါပေမဲ့နှုတ်ပတ်တော်ကပြောတော့ကြောင့်နှုတ်ပတ်တော်ကကျွန်တော်တို့ကိုလှုပ်ဆောင်ခြင်းတယ်ဆိုကျွန်တော်ဒီဟာကိုဝန်ခံပြီးလှုပ်ဆောင်မယ်ဆိုတော့နှုတ်ပတ်တော်တိုင်းကျွန်တော်တို့အသက်ရှင်တဲ့လူများကျွန်တော်တို့ဒီမှာဖြစ်ပါတယ်နှုတ်ပတ်တော်တိုင်းကျွန်တော်တို့အသက်ရှင်ခြင်းကိုကျွန်တော်စဉ်းစားတယ်ဘုရားကကျွန်တော်တို့ပြင်ဆင်ပေးတဲ့အချိုးကျစုများစွာရှိဆိုတော့နှုတ်ဘတ်တော်ကအချိုးကျစုများစွာရှိဆိုတဲ့အကြောင်းကျွန်တော်ဒီနေ့ဟိုခေါ်ပြချင်တာဖြစ်သွားတယ်။ဘာကြောင့်ဒီခေါ်ပြရလဲဆိုတော့နှုတ်ဘတ်တော်လည်းကျွန်တော်အသက်ရှင်နေသူကျွန်တော်တို့ကအချိုးကျစုတွေလည်းပဲခံစားမှာဖြစ်တယ်။ဆိုတော့စာလံ119ထဲမှာအချိုးကျစုပေါ့ကျွန်တော်ရေးထွက်တဲ့ခါ120ဟုတ်လားခု20ရှိတယ်။ဆိုတော့တပါကျလာတဲ့အုံလုံးကိုကျွန်တော်ဖတ်တဲ့ခါမှာနှုတ်ဘတ်တော်အတိုင်းလက်လျှောက်ရင်တော့ကျိုးကျေးဇူးကထောင်ပေါင်းလောက်ထောင်မကရှိရဲဆိုတဲ့အကြောင်းကျွန်တော်နားလေရဆိုတော့ခြံ119ကိုကျွန်တော်ဖတ်တဲ့အခါအခန်းငယ်169ကိုကျွန်တော်ဖတ်တဲ့အခါဘာတွေ့ရလဲဆိုတော့နှုတ်ပတ်တော်ရဲ့အသက်ရှင်တဲ့အခါမှာငြိမ်ခွချင်းရတယ်ငြိမ်သက်ချင်းမရဘူးတို့လို့ပြီးခဲ့တဲ့ဒီ2019အကုန်လောက်ကစပြီးတော့2020ကစကျွန်တော်တို့ COVID တွေဖြစ်လာတော့เนาะဒါ COVID ဖြစ်လာ3နှစ်လောက်ဆိုတော့ COVID တွင်3နှစ်တွင်မှာလူတွေတော်တော်များခက်ခဲကြငြင်းဝှချင်းမရှိဘူးပုံကအဆုံးစီရင်တဲ့ဓာတ်တွေရှိတယ်ပြဿနာမျိုးမျိုးတွေရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေကျွန်တော်တွေ့တယ်ဆိုတော့ငြင်းဝှချင်းငြင်းခက်ချင်းကလည်းဒီနေ့ကျွန်တော်တို့ခရစ်ယာန်တွေတရားပါတယ်ကျွန်တော်တို့ငြင်းဝှချင်းမရှိဘဲနဲ့ပုံကအဆုံးစီရင်တဲ့ဓာတ်တွေအများကြီးရှိတယ်ပြဿနာတွေအများကြီးအင်းတော်တဲ့ပါပြဿနာဖြစ်သွားတဲ့ညာအများကြီးရှိတယ်ဆိုတော့ဒီအရာကိုစဉ်းစားတဲ့အခါမှာဒီဖျားရဲ့နှုတ်ပတ်တော်တိုင်းအသက်မရှင်တော့ကြောက်ဖြစ်တယ်ဒီနေ့ဒီဟာဆက်ပြီးပြောသောဆန္ဒကိုပြန်ဖတ်တဲ့အခါမှာနှုတ်ပတ်တော်ကဉာဏ်ဝှချင်းကိုပေးထားတယ်เนาะဆိုတော့ကျွန်တော်တို့နှုတ်ပတ်တော်အသက်ရှင်နေသူဉာဏ်ဝှချင်းရှိတဲ့အခါမှာကျွန်တော်တို့ရဲ့နေ့တိတူကတုံ့တွေ့ရတဲ့ခက်ခဲမှုတွေစိန်ခေါ်မှုတွေကောင်းကောင်းဖြတ်သန်းနိုင်ဖြစ်တယ်။ကိုယ်ဝိကာကလည်းကောင်းကောင်းဖြတ်သန်းနိုင်ခဲ့တဲ့လူတွေရှိတယ်။ကောင်းကောင်းဖြတ်သန်းနိုင်ခဲ့တဲ့လူတွေလည်းရှိတယ်ပေါ့။တချို့ကြောင့်လည်းပြဿနာတွေနဲ့ပြီးသွားတဲ့ຢာတွေရှိတယ်။ဒါပေမဲ့ကိုဗစ်ထဲမှာဆုံးရှုံးတဲ့ຢာတွေအများကြီးရှိတယ်ပေါ့။ဒါပေမဲ့ဒီမှာရှိတဲ့မိသားစုတွေကတော့ကျွန်တော်ဖျားချင်းစုတော့ကြောင့်ကျွန်တော်အောင်မြင်စွာနဲ့ဒီနေ့တိုင်အောင်သက်ရှိနိုင်အဖြစ်ဆိုတော့ပြောချင်တဲ့ညာကပါလဲဆိုတော့အဲ့ဒီကာလထဲမှာကျွန်တော်တို့ငြိမ်ဖို့ချင်းအဖြစ်နဲ့သွားလိုက်လို့ရှိတယ်ကျွန်တော်တို့ထဲမှာလည်းငြိမ်ဖို့ချင်းမရှိတဲ့ရှိတဲ့သွားလိုက်တယ်ရှိပါမယ်ဆိုတော့ပြောချင်တဲ့ညာကတပါချမ်းစာတုတ်ပတ်တော်ရဲ့အသက်ရှင်တဲ့ခါကငြိမ်သက်ချင်းငြိမ်ဖို့ချင်းကိုကျွန်တော်တို့ပေးတယ်ဆိုတဲ့ညာကိုကျွန်တော်တို့လည်းပြန်ပြီးဖော်ပြချင်တာဖြစ်တာဆိုတော့နှုတ်ပတ်တော်ကိုလိုက်လျှောက်တဲ့အတိုင်းကအချိုးကျေးဇူးရှိတယ်ဆိုတဲ့ညာကိုဖော်ပြချင်တာဖြစ်ပါတယ်နောက်တစ်ခုကတော့အပြစ်မဖြစ်အောင်ဒါစီပေးရနော်အပြစ်မလုပ်အောင်အပြစ်မဖြစ်သွားအောင်ဒါစီပေးဒီလိုလိမိသွားတော့လည်းဘယ်လိုသက်ရှင်းစေနိုင်ပြီးခုကနှုတ်ပတ်တော်တိုင်းတည်ပြုရမယ်။ဒါဆာလံတရား19အငယ်9နော်။ဆိုတော့အပြစ်မလုပ်ဖို့အပြစ်မဖြစ်အောင်လုပ်ဖို့ကတကယ်ပဲအရေးကြီးတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့
တွေ့တဲ့ချုပ်အမှုတော်ဆောင်ပြီးတခါတခါစဉ်းစားလိုက်တဲ့အခါမှာသူတို့အသက်တာမှာသူတို့အမှုတော်ဆောင်ရင်းနဲ့သေယုံဖြစ်နေရင်းနဲ့မတရားသောမေတုံတွေအကျင့်ကြီးလုပ်တယ်ဆိုတာဒါတွေလည်းတွေ့ရသူတို့ကဘာပြောကလေးဆိုတော့လုတ်ပတ်တော်ကိုခိုင်တဲ့အခါမှာသူတို့တမန်ကျက်စားလည်းမှားတဲ့သူတို့ပေတုကလည်းဘုရားကိုငင်းသုံးချက်ငင်းတာပဲတဲ့အာပြာကလည်းမှားတာပဲဒါဝိဒ်ကလည်းပါတာပဲဆိုတော့သူတို့လည်းမှားပိုင်လို့ရှိတယ်ဆိုတဲ့အရာမျိုးကိုသူတို့ခံတာလုတ်ပတ်တော်မှားရဲ့ဆိုတော့သူတို့ခံရတဲ့အရာဒါကကျွန်တော်ကိုယ်တိုင်ကြားရတယ်ကျွန်တော်ကိုယ်တိုင်ကပြောတဲ့အရာဆိုတော့အဲ့ဒါတွေကိုကျွန်တော်စဉ်းစားတဲ့အခါဒါတွေကမမှန်ဘူးပေါ့ဆိုတော့ဒီနေ့လုတ်ပတ်တော်ကိုကျွန်တော်ခံရတဲ့အခါမှာတိုက်သက်ရှင်တဲ့အခါမှာကျွန်တော်မှန်ကန်တဲ့အရာကိုမြင်တတ်ဖို့လုတ်ပတ်တော်ကတပါးကျစားဖို့ပြဒါဝိရဲ့ဒါဝိရဲ့မှားယူခြင်းတွေတခြားပေတရုရဲ့ငင်းပယ်ခြင်းတို့ရှင်ပေါ်သူရဲ့အသက်တာအချို့မှားယူတဲ့အရာတွေဒီအထူးဒီကဘာဦးကျောင်းဖတ်တဲ့အခါမှာလူတွေဒီကျွန်တော်တို့ရဲ့ယုံကြည်ခြင်းဟိုတော့ယုံကြည်ခြင်းရဲ့သူရဲ့ကောင်းတွေကလည်းမှားတယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ရအောင်ဆိုတော့သူတို့ရဲ့စိတ်ကပေါ်ထားတဲ့အပြုအမူတွေအမျိုးမျိုးပေါ့တော့မှားတဲ့အရာရှိဆိုတော့တချို့ကျတော့အဲ့လိုမှားပိုင်ခွင့်ရှိရလို့ယူဆတယ်လို့ရှိဆိုတော့ဒီနေ့အဲ့တမာတရားကိုကျွန်တော်တမာကျစားဖတ်တဲ့အခါမှားတဲ့ခံရတဲ့လို့ကျွန်တော်ဖတ်တဲ့အခါမှာတော့ပါတဲ့ရာကိုဆက်ပြီးတော့ဖြစ်တယ်ဆိုတော့အဲ့ဒီမျိုးကိုကျွန်တော်တွေ့တာဆိုတော့တကယ်တော့အဲ့ဒီမှားရင်းချင်းတွေပါတဲ့ရာမျိုးကိုသမာကျမ်းစာမှာဖော်ပြခြင်းကကျွန်တော်တို့တွေကဒီလိုမပါအောင်ဆိုတဲ့နေရာမျိုးကိုသမာကျမ်းစာမှာဖော်ပြခြင်းတာဖြစ်ပါတယ်အထူးသဖြင့်ဒီဖြစ်တဲ့မှာကျွန်တော်ပြန်ပြီးတော့ရှင်ဘောကပြောတဲ့နေရာကအရင်တော့ကဖြစ်ခဲ့တဲ့နေရာကကျွန်တော်သင်ခန်းစာကိုကျွန်တော်မမှားဘူးဖျားခင်ကပြင်ဆင်ပေးတာဖြစ်ပါတယ်ဒါပေမဲ့ဒီနေ့ခံချက်မှားတဲ့နေရာနဲ့ဖတ်တဲ့အခါမှာအသက်ရှင်မှုကလည်းဆက်ပြီးတော့မှားသွားတယ်ဆိုတဲ့နေရာကျွန်တော်တွေ့ရတယ်တခါတခါဒီအရာကိုကျွန်တော်တို့တွေ့ကြုံရတဲ့အခါတကယ်ပဲစိတ်မကောင်းစရာအများကြီးတွေ့တာပေါ့လေဒါပေမဲ့တခါတခါဒီအရာပေါ်မှာနှောင်နှောင်ရတဲ့လူတွေရှိတယ်နှောင်နှောင်မရတဲ့လူတွေရှိနေတယ်ဆိုတော့ဒါပေမဲ့ဘုရားကျွန်တော်တို့ကိုတော့တနည်းတော့နှောင်နှောင်နဲ့ပြန်ပြီးတော့တိုးဝင်နိုင်ဖို့တော့ဖွင့်ပေးမယ်လို့လည်းကျွန်တော်ယုံကြည်တယ်ဒါကြောင့်ဒီနေ့နှုတ်ပတ်တော်ကကျွန်တော်တို့ကိုအပြုမဖြစ်အောင်ဒါစီပေးတယ်လှုပ်ဆောင်ပေးနေတယ်ဆိုတဲ့အရာကိုကျွန်တော်တို့ပြန်ပြီးတော့နားလည်ဖို့ဖြစ်သွားတယ်ကျွန်တော်တို့သက်တာကဒီတိုင်းကတော့အပြစ်လုပ်ခြင်းမှာအမှားလုပ်ခြင်းမှာပေါ့ဆိုတော့ဒီလိုမဖြစ်နိုင်ဖို့ကသမားတို့ကတော့လည်းကျွန်တော်အသက်ရှင်နေဆိုရင်တို့ဘော်တော်တိုင်းကျွန်တော်လှုပ်ဆောင်မယ်ဆိုဒီလိုမကောင်းတဲ့အရာတွေမှားနိုင်တဲ့အရာတွေကျွန်တော်တို့ကြော်သွားနိုင်မှာဖြစ်ပါတယ်။နှုတ်ပတ်တော်ကဓာတ်အပြည့်ပါထပ်ပြီးသားလို့လည်းဆိုအပြည့်နဲ့အကြံဉာဏ်ပေးတယ်အကြံဉာဏ်ကောင်းတဲ့ကြားပေးတယ်။အချိန်တည်းမှာပဲကျွန်တော်တို့ကိုဉာဏ်ပညာပေးတယ်ဆိုတဲ့အရာမှာကျွန်တော်တွေ့ရတယ်ပေါ့လေ။အထူးသဖြင့်ကျွန်တော်ဆာလတ်တရားတစ်ဆက်ကိုအငယ်69ဖတ်တဲ့အခါမှာသက်သေခံတော်မူချက်တို့ကိုကျွန်တော်စင်စင်အောက်မိတော့ကြောင့်ကျွန်တော်ဆရာအပေါင်းအတွက်သာ၍နားလည်ပါတို့ဘတ်တော့ကျွန်တော်တို့ကိုဉာဏ်ပညာပေးပါဆိုတော့လူတွေကဉာဏ်ပညာရဖို့ကျွန်တော်တို့ဆုတောင်းကြတယ်တခါတခါလည်းဉာဏ်ပညာအားရဖို့ပေါ့နော်ဘုရားရှင်ကချက်ချင်းဆုတောင်းတဲ့လူတွေရှိတယ်တကယ်ပဲဉာဏ်ပညာကလည်းလိုအပ်တယ်ဆိုတော့ဒီရာအားလုံးကနှုတ်ဘတ်တော်တိုင်းအသက်ရှင်တဲ့အခါမှာနှုတ်ဘတ်တော်ထဲမှာပဲရှိတာဖြစ်ပါတယ်ဆိုတော့ကျွန်တော်နှုတ်ဘတ်တော်ရဲ့အသက်ရှင်ပြီးဘုရားပေးတဲ့ဉာဏ်ပညာကိုကျွန်တော်တို့ရမှာဖြစ်ပါတယ်ဉာဏ်ပညာလို့ပြောတဲ့ညာမှာကျွန်တော်တို့တွေကဘာကိုလှုပ်ဆောင်ရမယ်ဆိုတဲ့အရာကိုမမှန်ကန်ကန်သိပြီးတော့အထီးရောက်ဆုံးသောဤတဲ့လှုပ်ဆောင်နိုင်တဲ့ဆိုတဲ့အရာမျိုးဖြစ်ပါတယ်။အကယ်၍ပြဿနာတစ်ခုရှိရင်ကျွန်တော်ဖြေရှင်းရမယ့်ဤလမ်းတွေပြီးတယ်။အဲ့ဒီဤလမ်းတွေထဲမှာအကောင်းဆုံးဤလမ်းကိုရွေးချယ်ပြီးတော့လှုပ်ဆောင်တဲ့အရာကဉာဏ်ပညာဖြစ်ပါတယ်။ဆိုတော့ဒီခွင့်တန်းအားလုံးကိုတမန်ကျမ်းစာထဲမှာကျွန်တော်တို့ဖော်ပြတာဖြစ်ပါတယ်။ဒီနှုတ်ကတော့တိုင်းအသက်ရှင်တဲ့ blind ကအရာပြည့်တဲ့ဉာဏ်ပညာကိုကျွန်တော်ရမှာဖြစ်ပါတယ်။ဒါအပြင်ကျွန်တော်တမန်ကျမ်းစာရဲ့အကျိုးကျေးဇူးကိုကျွန်တော်ဆင်ခြင်တဲ့အခါမှာခက်ခဲတဲ့ကာလအပြင်မှာကျွန်တော်တို့ကိုထောက်ပံ့တယ်။ဆာလတရား29ဝင်67မှာကျွန်တော်ဒီကိုရောတရားနဲ့ကြွေလျော်ခြင်းမရှိရင်အထက်ကဆင်းရဲခံရစဉ်ပျက်စီးပါပြီ။ကျွန်တော်တို့ခက်ခဲတဲ့ကာလတွေကြော်ဖြတ်တာရှိပါတယ်။ခါလာစုံစမ်းခြင်းတွေတိုက်ခိုက်မှုရှိပါတယ်။တချို့ဆိုလည်းပြိုလဲသွားတယ်၊ပျက်စီးသွားတယ်၊သက်တာဘဝကြီးကပြတ်သွားတယ်။ဒါပေမဲ့နှုတ်ပတ်တော်နဲ့အသက်ရှင်တဲ့သူကတော့ကျွန်တော်တို့ပျက်စီးစရာအကြောင်းရှိ။ဖခင်ကပြန်ထောက်ပံ့ပြီးတော့သူ့ကိုမျှော်လင့်ခြင်းအသက်တွေဒီလမ်းအသက်တွေနဲ့သူမြောက်စီဆိုတဲ့အကြောင်းကျွန်တော်တို့နားလည်ရတယ်။ဆိုဒီဟာအားလုံးကနှုတ်ပတ်တော်ထဲမှာပဲကျွန်တော်တို့ရှိတာဖြစ်တယ်။နှုတ်ပတ်တော်ရဲ့အသက်ရှင်တဲ့ဒီဘက်မှာဒီလိုကောင်းကျိုးတွေကောင်းကြီးတွေမှာကျွန်တော်တို့ခံစားရမှာဖြစ်ပါတယ်။ဒီပြင်ကျွန်တော်တို့အသက်တာဘဝမြောက်ခြင်းနဲ့ငြိမ်သက်ခြင်းတွေရှိတယ်။ကျွန်တော်မျှော်လင့်ချက်အစ်တွေနဲ့နှုတ်ပတ်တော်ကကျွန်တော်တို့ကိုပေးတယ်ဆိုတဲ့အကြောင်းကျွန်တော်အများကြီးတွေ့ရမှာဖြစ်ပါတယ်။ဆလာတရား29ငွေ43ကျွန်တော်ဖတ်တဲ့အခါမှာစီတော်မူချက်တို့ကိုကျွန်တော်မျှော်လင့်ပြီးဖြစ်၍အကျွန်တော်ရဲ့နှုတ်ထဲကသက်စာစကားကိုရှင်ယုတ်သိတော့ပါတယ်ဒီကျမ်းစာကတော့ကျွန်တော်တို့ပြောချင်တဲ့အရာဆိုကျွန်တော်တို့ကိုဖျားကညှော်လင့်ချက်ပြန်လုပ်ပေးတယ်တပါးကျမ်းစာတွေမှာကျွန်တော်ညှော်လင့်နိုင်တဲ့အရာအများကြီးရှိတယ်ပေါ့လေကျွန်တော်တို့ရဲ့ဘဝသက်တာပေါ့လောကအလုံးကအလုံးဆောင်တဲ့အရာတိုင်းမှာကျွန်တော်ညှော်လင့်ခြင်းဖြစ်တယ်ဖျားစီမှာအမြဲတမ်းကိုကျွန်တော်ညှော်လင့်နေတယ်ဆိုတဲ့အရာမျိုးကျွန်တော်
တို့ဒီရမျိုးဖြစ်မှာ။ဒါကြောင့်ဘုရားကသစ္စာရှိတဲ့အခါမှာဒီမျိုးလင်းချက်အစ်စ်တွေနဲ့ကျွန်တော်တို့ကိုတန်ပြီးတော့ပတ်မှုပြီးကျွန်တော်တို့ဘဝမှာပြောလင်းချက်အစ်စ်နဲ့ဘဝအစ်စ်ကျွန်တော်အတွေးခေါ်အစ်စ်တွေနဲ့ပို့ပြီးတော့အောက်မြင်တဲ့ဘဝကိုကျွန်တော်တို့လောက်ဆောင်မှာဖြစ်တယ်။တခါတခါလူတွေရဲ့တက်တာမှာမျိုးလင်းချက်ပြောဆိုတဲ့လူတွေအများကြီးရှိပါတယ်။ခက်ခဲမှုကာလကြောင့်ကျွန်တော်ဘဝပြတ်သွားတဲ့လူတွေမမျှော်လင့်ချက်တွေမဲ့တဲ့လူတွေအများကြီးရှိကြတယ်။ဒါပေမဲ့ဘုရားကိုယုံကြည်တဲ့လူမှာတော့ဒီလိုတုတ်ပတ်တော့အသက်ရှင်နေဆိုပျော်လင့်ခြင်းကအများနဲ့ရှိပြီးတော့မှန်ကန်တဲ့ဘုရားကိုပျော်လင့်နိုင်သောကြောင့်ကျွန်တော်အသက်တာလေးကပူပြန်ပြီးတော့တက်မှတ်လာနိုင်တယ်ပြန်ပြီးတော့အောင်မြင်လာနိုင်တယ်ဆိုတဲ့အကြောင်းကျွန်တော်တို့ပြန်ပြီးတော့စဉ်းစားဖို့ဖြစ်ပါတယ်။ဒါကတော့တုတ်ပတ်တော့တပတ်ကျွန်တော်ခေါ်ပြထားတဲ့အချိုးကျစုပေါ့အနေချင်းဖြစ်ပါတယ်။တကယ်တော့အများရှိပါတယ်။ကျွန်တော်တို့အားလုံးသိတဲ့တိုင်းပဲ။တုတ်ပတ်တော့မှတကယ်ပဲအချိုးကျစုကြီးမားလာဖြစ်ပါတယ်။ဒါကြောင့်ဒီနေ့တုတ်ပတ်တော့တိုင်းအဖက်ရှင်တဲ့အခါမှာကျွန်တော်တို့ယုံကြည်သူများအနေနဲ့ပေါ့နော်ကျွန်တော်တို့အခြေခံအားဖြင့်ကျွန်တော်တို့လောကတော်ရဲ့အဖက်ရှင်ကိုတင့်တဲ့အချက်၄ချက်ကိုကျွန်တော်ဟောပြခြင်းပါတယ်လို့ပရောဖက်ကတော့ချစ်ချင်းမေတ္တာရှိပါချစ်ချင်းမေတ္တာရှိပါဆိုတော့ကျွန်တော်အစ်တော်တဲ့ဘာဒီဟာအကြီးကြီးဆုံးအရာဖြစ်တယ်နော်ဆိုတော့ကျွန်တော်တို့ဘုရားသခင်ကြီးတွေဖြစ်တဲ့အခါမှာအကြီးဆုံးအခြေခံအကျဆုံးတဲ့ကျွန်တော်တို့တကယ်ပဲလောကတော်ရဲ့လှုပ်ဆောင်ရမယ့်အရာကတော့ချစ်ချင်းမေတ္တာရှိခြင်းပဲဖြစ်ပါတယ်သခင်ရှိခိုးတော်လည်းကောင်းကျွန်တော်တို့ကိုဒီလိုပြောပါလေ။သင်တို့ဒီအချင်းချင်းတယောက်တစ်ယောက်ချစ်ကြ။ငါဒီသင်တို့ကိုချစ်ပြီးနီးတူအချင်းချင်းချစ်ကြလို့ပြည့်ညတ်တဲ့ကိုငါပြီးလေ။ကျွန်တော်တယောက်တယောက်ဖခင်ရဲ့မေတ္တာနဲ့ကျွန်တော်ချစ်ရမှာဖြစ်ပါလေ။သခင်ခရစ်တော်ကဖခင်ရဲ့မေတ္တာနဲ့ချစ်တကယ်လို့ကျွန်တော်တို့ကိုကျွန်တော်တို့ကတယောက်တယောက်ဖခင်မေတ္တာနဲ့ချစ်ရမှာဖြစ်ပါလေ။သခင်ယေရှုကသူ့ရဲ့မေတ္တာနဲ့ကျွန်တော်တို့ချစ်တကယ်လို့ကျွန်တော်တို့ချင်းချင်းကိုခရစ်တော်ရဲ့မေတ္တာနဲ့ကျွန်တော်တို့ချစ်ရမှာဖြစ်ပါလေ။ဆိုတာကကျွန်တော်တို့ရဲ့ယုံကြည်သူရဲ့အခြေခံလို့ဆိုရပဲနှုတ်ပတ်တော်တိုင်းအသက်ရှင်ခြင်းဖြစ်ပါတယ်။ဆိုဒီအရောင်ကျွန်တော်ပြန်ပြီးတော့ဆင်ခြင်ဖို့ဖြစ်တယ်။တခါတခါကျွန်တော်တို့မိသားစုထဲမှာတော့လောကအစ်တော်ထဲမှာတော့တခါတခါဒီပြဿနာရှိတယ်။တခါတခါကြရင်တင်းဥဆရာကခွဲခြားဖြစ်တဲ့သဘောလေးတင်းဥဆရာကခုနပြောသလိုပေါ့ကျွန်တော်တို့အတင်းတင်းသားကိုမချစ်နိုင်တဲ့အတွေ့အကြုံတွေလည်းရှိတယ်။ဒါကတော့စာတန်းတွေကအများကြီးတွေ့ရတယ်နော်။ဆိုတော့ကျွန်တော်တို့တင်းတဲ့တားလည်းဆရာကိုမချစ်နိုင်ဘူးဆိုတဲ့အရာလည်းရှိရဲ့ဆရာကခွဲခြားတယ်ဆိုတာဒီမျိုးပေါ့နော်ဆိုတော့ဒီအရာတွေကတွေ့နေရတဲ့အရာအချိန်တည်းမှာပဲမတွေ့ရဆိုတော့မိသားစုထဲမှာတော့မိဘကသားသမီးကိုခွဲခြားချစ်တဲ့အရာအများကြီးဒီတမန်ကျမ်းစာကပြပြီးတော့သတိပေးတဲ့အရာကအရာအားလုံးကိုခရစ်တော်ရဲ့မြင့်တာနဲ့ကျွန်တော်ချစ်ဖို့လိုအပ်ပါတယ်ဆိုတော့ခရစ်တော်ချစ်တဲ့ကျွေးမဲ့ချစ်တဲ့ကျွန်တော်တို့ချစ်ရမှာဖြစ်ပါတယ်ဆိုတော့ဒီနေ့အစ်တော်တွေမှာကျွန်တော်တစ်ခါတစ်ခါနားတဲ့ဥဒီကျွန်တော်သင်ခွဲမှုတွေပြဿနာဖြစ်ရခြင်းကချစ်ချင်းမြတ်တာနဲ့ပြည့်စုံလို့ကြောင့်ဖြစ်ပါဒီနေ့ဘုရားကပြောတဲ့ဘုရားချစ်ခြင်းမေတ္တာချစ်ရမဆိုတဲ့အရာကိုကျွန်တော်တို့ဝေယုံကြည်နိုင်သောကြောင့်ကျွန်တော်တို့ကအကျွေးမဲ့မချစ်နိုင်သောကြောင့်တော့ဒီလိုပြဿနာတွေကျွန်တော်တို့ဖြစ်ရတာဖြစ်ပါတယ်ဆိုတော့ချစ်ခြင်းမေတ္တာကခတ်သိမ်းသောအရာကိုဖုံးတယ်ခတ်သိမ်းသောအရာကိုအောင်မြင်တယ်ပေါ့နော်ခတ်သိမ်းရလို့သီးခံတယ်ဆိုတာကတော့ကျွန်တော်တို့တစ်ကောကျွန်တော်တို့73ခန်းကြီးက၄ငယ်၈ဆိုပေါ်ပြတာဖြစ်ပါတယ်ဆိုတော့အရာအလုံးကိုသီးခံနေတဲ့အရာအလုံးကအရာအလုံးကိုကျွန်တော်တို့ကမျှော်လင့်တယ်ဆိုတော့ကောက်ဥမာပေါ်တော့ကျွန်တော်တို့ဖျားရဲ့ချစ်ချင်းမိတာလည်းကျွန်တော်တို့တယောက်တယောက်ပြန်ပြီးတော့ကျွန်တော်တို့ချစ်ဖို့ဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်ခြေခံလို့ဆောင်ရမယ့်အရာဖြစ်တယ်ဆိုတော့ဒီနေ့ဒီမှာရှိသူတွေလှုပ်ဆောင်နေပါတယ်ဒါပေမဲ့ကျွန်တော်လည်းအားပေးတဲ့အရာအားပေးချင်တဲ့အရာကဒါကိုတာပြီးလှုပ်ဆောင်ဖို့ဖြစ်တယ်ဒီချိန်ထဲမှာပဲကျွန်တော်တို့နဲ့ဒီဆက်ရပတ်ဝန်းကျင်မှာလည်းကျွန်တော်တို့ကဒါကိုလည်းအားပေးလို့တိုက်တွန်းအောင်ဖြစ်ပါလို့ဘတ်တော်အသက်ရှင်ခြင်းဆိုတဲ့အရာမှာအခြေခံကြတဲ့ဒီချစ်ချင်းမိတာအားဖြင့်ကျွန်တော်ဆက်ပြီးကျွန်တော်တို့ပွားကြရအောင်ဆိုတော့ဒီတစ်ခုကတော့ကျွန်တော်ချင်းချင်းစီဝေးခြင်းအမှုကိုပြုပါဆိုတော့အသင်းတော်နဲ့ပါဝင်ခြင်းအသင်းတော်ထဲမှာအတူတူကစုဝေးခြင်းဆိုတဲ့အရာဖြစ်ပါတယ်ဒါကကတ္တဝုယုံကြည်သူတွေကျွန်တော်လုပ်ခဲ့တဲ့အရာဖြစ်တယ်ပေါ့လေဆိုတော့ကျွန်တော်တို့အချို့ဟိုဆရာတွေပေါ့သူတစ်ဖြစ်ပြန်ပြီးတော့ဥပမာပြောပြဆိုတော့ဒီနေ့တော့လူတစ်ယောက်ပါပေါ့နော်ကျွန်တော်အသင်းတော်တစ်ခုကိုသွားတော့တင်းဥဆရာတော့ပြောတယ်တင်းတော်တို့ပါဝင်ခြင်းတယ်သူက music တက်တယ် music DJ တယ်ပေါ့နော်ဆိုတော့အဲ့ဆရာမေးတယ်မင်းကဘယ်အသင်းသားလဲဆိုတော့ तू ကဒီအသင်းတော်တော့မဟုတ်ဘူး तू ဆက်ကြပါလားအသင်းတော်ဟောလားဆက်ကြပါလားပြောဆိုတော့လူတိုင်းကခရစ်တော်ဘုရားကိုယုံကြည်တယ်အားလုံးကအသင်းတော်ဖြစ်တာဆက်ကြပါလားအသင်းတော်လို့ကျွန်တော်ခေါ်တာဆိုတော့မင်းကဒီအသင်းသားမဟုတ်လို့တဲ့ဟိုဒီမှာတုတ်လို့မရဘူးပေါ့လေဆိုတော့အဲ့လိုမျိုးပြန်ပြီးတော့ပြောညင်းပြင်ချင်းခံရဆိုတော့ဒါကဟိုကြီးဆရာအနေနဲ့ပြောတာတော့မဟုတ်တော့ကျွန်တော်တို့ပြန်သင်ခန်းစာယူစီခြင်းအနေနဲ့ဒီလိုပြောတာဖြစ်တယ်တကယ်တော့ဖရီယံဖြစ်တဲ့အရာမှာကျွန်တော်ထူးသဖြင့်ဖျားအပ်ဖြစ်စေတဲ့အခါမှာကျွန်တော်လူဒေသတရအသင်းတော်ဥပမာကျွန်တော်တို့အတူတူကဥပ္ပိကိုယ်ပဲအသင်းတော်လေးရှိပါဒါဒေသတရအသင်းတော်လို့ခေါ်ပါတာဖျားသခင်ကလောကတစ်ပါးကျွန်တော်တို့ပြင်ဆင်တဲ့အခါမှာဒေသတရအသင်းတော်ကလည်းစုဝေးဖို့ပေါ့နော်ဆိုတော့အဲ့လိုမျိုးစုဝေးဖို့ကျွန်တော်တို့ပြင်ဆင်ထားတာဖြစ်ပါတယ်
ဆိုတော့ဒီနေ့ကျွန်တော်တို့ဒီရအောင်လို့ကျွန်တော်ပြန်ပြီးတော့မှတ်ကန်အောင်လုပ်အောင်ဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့အသင်းတော်ထဲမှာနောက်နိုင်ငံမှာဆိုရင်ကျွန်တော်တို့ဟိုအသင်းတော်တွေရောင်းလိုက်ရတယ်ပိတ်မှန်တော်တွေရောင်းလိုက်ရတယ်အများကြီးအဲ့လိုဆိုသူတို့ကဒီ network တော်လိုက်ကျွန်တော်တို့အသက်မရှင်တဲ့ခါမှာအသင်းတော်ကမလာကြတော့မိမိတို့အိမ်မှာဟိုဒီ Google လိုရတယ်ဆိုတဲ့သဘောမျိုးတွေဖြစ်လာတယ် online တွေပါနေတဲ့ဟိုပြုပို့ပွဲလိုရတယ်ဆိုတဲ့သဘောမျိုးသူတို့ခံရတဲ့ခါမှာဒီလိုစုဝေးခြင်းတွေမရှိတဲ့ခါမှာတကယ်ပဲပိတ်မှန်တော်ကရောင်းလိုက်ရတယ်ဖြစ်ခဲ့တယ်ဆိုတော့ဒီနေ့ကျွန်တော်ပြန်ပြီးတော့ဆင်ခြင်တဲ့ခါမှာအသင်းတော်ထဲမှာဖျားရဲ့အကောင်းကြီးပြင်လာရှိတယ်နော်ဖျားရဲ့ပိတ်ပိတ်ကရှိအသင်းတော်ထဲမှာလူချင်းချင်းကျွန်တော်စုဝေးတဲ့ခါကကျွန်တော်တို့စုပေါင်းပိတ်သိစေတာရှိတယ်။ဘုရားကအသင်းတော်အားဖြင့်အသင်းတော်ထဲမှာစုဝေးခြင်းအားဖြင့်ကောင်းကြီးမင်္ဂလာတွေဖြစ်စင်ထားတဲ့ဆိုတဲ့အကြောင်းကျွန်တော်တို့လည်းပြန်ပြီးတော့ဖော်ပြခြင်းဖြစ်ပါတယ်။ကျွန်တော်တို့ခေပြောဩရစာအခန်းကြီး7ပေါ့နော်။အငယ်24က25ဖတ်တဲ့အခါမှာထိုမှတစ်ပါးမေတ္တာစိတ်ရှိစေခြင်းက၎င်းကောင်းသောจิตကိုကျင့်စေခြင်းက၎င်းတိုက်တူလို့ဆိုရတော့ဖွင့်ကိုရှာ၍အချင်းချင်းတယောက်တစ်ယောက်ထောက်ဆကြည့်ရှုကြကုန်မယ်။လူချို့တို့ဤထုံးစံရှိသည့်တိုင်းအချင်းချင်းစည်းဝေးခြင်းအမှုကိုမလွဲမလျှောက်ကြတယ်။အချင်းချင်းတို့ကိုတိုက်တွန်းနှိုးဆော်ကြတော့ကာလချင်းရောက်မှုမိမိကိုထောက်သဖြင့်တာ၍ကြိုးစားကြတော့ဆိုတော့ဒါကကျွန်တော်တို့ခေပြောရစာပါခေပြောဆရာကကျွန်တော်တို့သတိပေးတာဖြစ်ပါတယ်။ကျွန်တော်စုဝေးဖို့လိုပါပါတယ်။ဆိုတော့ကတူးယုံကြည်တကယ်လို့ယုံကြည်သူတွေကျွန်တော်တို့စုဝေးတကယ်လို့ကျွန်တော်တို့စုဝေးဖို့ဖျားကအလိုတော်ရှိပါတယ်။ဆိုတော့ဒီနေ့ကျွန်တော်တို့အသင်းတော်ထဲမှာအသင်းသားတွေပြတ်သွားတယ်ပေါ့နော်။ဆိုတော့တခြားအသင်းတော်တွေမှာလည်းရှိပါဆိုတော့တချို့တင်းတူတင်းသားကျွန်တော်စကားပြောပြီးတဲ့အခါမှာသူတို့မှာပြဿနာများရှိဝေကြီးပြဿနာရှိတယ်လူမွေးပြဿနာရှိတယ်ဆိုတော့အသင်းတော်နဲ့ဝေသွားတဲ့အခါမှာကျွန်တော်တို့အသင်းတော်အနေနဲ့ဘာမှမပေးနိုင်ဘူးဒါပေမဲ့အသင်းတော်ထဲမှာလာတဲ့အခါမှာဘာလုပ်ပေးနိုင်လဲဆိုတော့သူတို့ကိုကျွန်တော်တို့ကကိုချင်းစားနိုင်တယ်သူတို့ကိုတိုက်တွန်းနိုင်တယ်သူတို့ကိုကူညီမစားနိုင်လီလန်တွေကျွန်တော်တို့အများကြီးပေးနိုင်ဆိုတော့ဒါကဖျားခင်ပြင်ဆင်ပေးတဲ့လိလဖြစ်တယ်ဆိုတော့အစ်တော်တော်ကပါဝင်ခြင်းကဖျားခင်လိုရှိတော့တယောက်စီတိုင်းကပါဝင်ခြင်းအားဖြစ်တယ်နော်ဖျားရဲ့ဘုံတော့ဖျားရဲ့အမှုတော်ကိုပါဝင်လို့ဆိုတော့ဖျားကပြင်ဆင်တဲ့အရာဖြစ်တယ်ဆိုတော့ဒီနေ့အခြေခံကြတဲ့ကျွန်တော်ဘက်တော်တိုင်းအသက်ရှင်ခြင်းဆိုတဲ့အရာမှာအစ်တော်တော်ကစုပေးပြီးတော့စုပေါင်းမှုဆောင်ခြင်းကတစ်ခုပါလို့ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့အခြေခံအားဖြင့်ကျွန်တော်တို့ပြန်လည်ပြီးတော့နားလည်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့အားပေးခြင်းပါတယ်ဒီမှာရှိတဲ့ကျွန်တော်တို့ရဲ့မိသားစုတွေမရောက်လာတဲ့မိသားစုပြန်ပြီးတော့ကျွန်တော်ခေါ်ဖို့ဖြစ်ပါတယ်ဆိုတော့ဒီလိုခေါ်ပါလာရင်တို့ရဲ့ကုညီရတတာတို့ရဲ့လောကဖြစ်တာပေါ့ကျွန်တော်မှန်ကန်စွာလက်ကျွန်တော်တို့ကုညီမစားတဲ့လူအချိန်တည်းမှာဘုရားကသာ၍ကောင်းကြီးပေးနိုင်မှာဖြစ်ပါတယ်ကျွန်တော်တော့ယုံကြည်တဲ့နေရာကဘုရားနဲ့ဆိုင်တဲ့နေရာတိုင်းကတကယ်အကျိုးကျေးဇူးကြီးမားတော့ကျွန်တော်ဘုရားရဲ့ကောင်းကြီးမင်္ဂလာကသူပြင်ဆင်တဲ့နေရာတိုင်းမှာရှိတော့ကျွန်တော်ဒီကောင်းကြီးမင်္ဂလာတွေကျွန်တော်ရရှိချင်ဆိုတော့အသင်းတော်ထဲမှာရှိခြင်းအားဖြင့်အသင်းတော်ရဲ့ဖျားလိပစ္စည်းတဲ့ကောင်းကြီးမလားအလုံးစုံကိုသူတို့ကရရှိမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့အားပေးခြင်းသာဖြစ်ပါတယ်။ဒီနေ့ဘန်ကောက်ထဲမှာကျွန်တော်တို့ယုံကြည်သူတွေရှိတယ်။အသင်းတော်မရောက်တော့ကျွန်တော်တကယ်ချင်းနေလက်ရှိတယ်။အမှုတော်ဆောင်တာသမီတွေလည်းအများရှိတယ်။ဖေယုဆရာတာသမီရှိတယ်။ဖျားကြောင့်မရောက်တော့ဖျားလည်းမရှိဘူးနော်။ဆိုတော့အဲ့ဒါအများကြီးပဲ။ဆိုတော့ဒီနေ့သူတို့ကိုကျွန်တော်တို့ကြည့်တဲ့အခါသူတို့ကလည်းပြဿနာရှိပါတယ်။သူတို့ပြဿနာအများကြီးရှိပါတယ်။ဆိုတော့ဒီနေ့တို့အသင်းတော်ရောက်လာနိုင်တော့ကျွန်တော်တို့ကပူကြီးနိုင်မယ်အရာရှိမယ်အချိန်ကျမှဖျားရဲ့ကောင်းကြီးမှာတို့ပြန်လို့ခံစားမှာဖြစ်ပါဆိုတော့ဒီနေ့အားပေးခြင်းတဲ့အရာကကျွန်တော်တို့အသင်းတော်ထဲမှာဒီအရာကိုတို့မှန်ကန်အောင်ပြန်လုပ်ဖို့ဖြစ်ပါတယ်ကျွန်တော်သက်ဆိုင်ရာမိသားစုတာ၍ကျွန်တော်တို့တိုက်တွန်းပြီးတော့တို့ပြုတ်ပတ်တော်တဲ့အသက်ရှင်တဲ့အောင်သူသဖြင့်စုဝေးခြင်းအသင်းတော်ပါဝင်ခြင်းတယောက်တယောက်ပြီးဆောက်ခြင်းတယောက်တယောက်ကျွန်တော်တို့အားပေးခြင်းကြောင့်ဘုရားလို့ဆောင်နိုင်ဖို့နော်ကျွန်တော်တို့ဒီနှုတ်ပတ်သမားတရားသူကနှုတ်ပတ်တော်နဲ့အသက်ရှင်ခြင်းဆိုတဲ့အရာကိုကျွန်တော်တို့ပြန်ပြီးလုပ်ကြလုပ်ဆောင်မှုဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီလိုမျိုးဆယ်ဖို့ထုတ်တဲ့ဥတီပေးလူခြင်းပေါ့ဒါကတော့ကျွန်တော်တို့အခြေခံကြတဲ့အရာဖြစ်ပါတယ်။နှုတ်ပတ်တော်နဲ့အသက်ရှင်ခြင်းဆိုတဲ့အရာပါ။ဆိုတော့ကျွန်တော်တို့အသင်းသင်သားတွေလုပ်ကြပါတယ်။ဆိုတော့ကျွန်တော်တို့အခြားသင်တော်တွေမှာလည်းလုပ်ကြပါတယ်။ဒါပေမဲ့ပြောသလိုတစ်ခါတစ်ခါကျရင်လုပ်တဲ့အခါမှာတော့မှန်တဲ့နှလုံးသားနဲ့တော့လုပ်ဖို့ဖြစ်ပါတယ်။တစ်ခါတစ်ခါကျွန်တော်တို့အသင်းတော်တွေမှာလည်းဟိုဆယ်ဖို့ထုတ်မှုပေးတဲ့လူတွေလည်းရှိတယ်ဦးဒီမပေးလို့ရှိရဆိုတဲ့အရာလည်းကျွန်တော်ကြားဆက်တာအသင်းတော်တိုင်းမှာဖြစ်တဲ့အရာလို့ပြောတယ်။ဆိုတော့ဒီနေ့သင်ကယုံကြည်သူဖြစ်တဲ့နှုတ်ပတ်တော်တိုင်းအသက်ရှင်တယ်ဆိုတော့ကျွန်တော်ဆယ်ဖို့ထိုးတဲ့ဦးသီးကိုကျွန်တော်ကပေးရအောင်ကြာ။ဒါကဘုရားအရာသင်ဥစ္စာကိုဘုရားဥစ္စာဖြစ်တဲ့ခါမှာဘုရားကိုပြီးတဲ့ခါမှာသင်ကနှုတ်ပတ်တော်နဲ့အသက်ရှင်တဲ့သူအစ်စ်မှဖြစ်လာမှာဖြစ်ပါလေ။ကျွန်တော်တို့ခုနအလူတော်ဝင်မကောက်ခံခြင်းမှာကျွန်တော်တွေ့မှာဖြစ်ပါလေ။ကျွန်တော်တို့ဒီဦးသီးသောကျွန်တော်တို့ဥတီပေါ့နော်ဥတီကိုပေးလို့ပြောအဲဥတီပြီးလို့တဲ့ခါမှာဖျားကအသက်တဲ့အရာအသက်သော
အရာကိုပြင်ဆင်ပေးမယ်ဆိုတာကသူ့ရဲ့တတိတော်ဖြစ်တယ်နော်ဆိုတော့သူကပေးမှဖြစ်တယ်ပေးဦးမှဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ကအကျိုးကိုမျှော်ပို့ပြီးပြောချင်တာပေါ့အဓိကနှုတ်ဘတော်ကသက်ရှင်ဖို့ကိုကျွန်တော်ပြောချင်တာဖြစ်ပါတယ်ဘုရားနဲ့ဆိုင်တဲ့နေရာဘုရားကိုကျွန်တော်ပြန်ပြီးတော့ပေးရမှာဖြစ်ပါဒါကကျွန်တော်တို့ယုံကြည်သူတွေရဲ့အခြေခံလို့ဆောင်ရမယ်နှုတ်ဘတော်ကသက်ရှင်ဖို့ဖြစ်ပါတယ်ဆိုတော့ဒီနေ့ဒီနေရာကိုကျွန်တော်တို့တာဝန်လို့ဆောင်ဖို့ဖြစ်တယ်ကျွန်တော်ရဲ့မိသားစုတွေကလည်းကျွန်တော်အားလုံးနဲ့ယူရှင်တဲ့ဒါကိုကျွန်တော်အားပေးဖို့ဖြစ်ပါဆိုတော့အဲ့ဒီရဲ့တက်ပြန်အကျိုးသက်ရောက်မှုတော့ကျွန်တော်အမခံဖြစ်ပါဒါကလူတိုင်းတည်တည်သားဖြစ်တယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့အခြေခံပြီးတော့ကျွန်တော်ပြောစရာပေါ့ဒါပေမဲ့အားပေးခြင်းတဲ့နေရာကဒါကိုပြန်ကောင်လို့ပြောဆိုကျွန်တော်အချက်တစ်ချက်လေးနဲ့နှုတ်ဘတော်ရဲ့အချက်တစ်ချက်ကိုကျွန်တော်တို့ပြည့်စုံစေရဆိုတဲ့အရာကျွန်တော်ဒီနေ့ဖော်ပြခြင်းဖြစ်ပါတယ်နောက်ဆုံးတစ်ချက်ကဘာလဲဆိုတော့အေဥနီတရားကိုဟောပြောခြင်းနဲ့ပါဝင်ခြင်းဆိုတော့ဒီနေ့ဒါကတကယ်ဖြစ်တော့ဘုရားကျွန်တော်တို့အထက်ကောင်းကင်ဘုံကိုမချွတ်ခဲ့ဘူးကျွန်တော်တို့မှားခဲ့တဲ့အရာဖြစ်တယ်ဆိုတော့ရှေဘာဘုခရင်ကျမ်းခန်း16:15ကိုဖတ်တဲ့အခါမှာသင်တို့ဒီအေဥန်ဂလိသင်တို့ဒီလောကီရဲ့ရဲ့ရှိသမျှလို့တွားရင်ဝေနေရတတဝအပေါင်းတို့ဟာအေဥန်ဒီတရားဟောကြတယ်ရှေဘာဘုခန်း16:15ကိုဖတ်ရဖြစ်ပါဆိုတော့အေဥန်ဒီတရားကိုကျွန်တော်တို့ဟောကြပါဝေရမယ်ဆိုတဲ့အရာဖြစ်ပါတယ်ဆိုတော့ဒီနေ့လောကကြီးကိုကြည့်တဲ့အခါမှာဒီရာဘောကလို့ဆောင်တဲ့အပိုင်အပားလေးတွေတော့တော်တော်များများအားနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်စစ်တပ်တစ်ခုကဘယ်လိုပြောထားသလဲဆိုတော့ခရစ်ယာန်95000ခန့်လုံးကတို့သည်တဲ့ပျောက်ဆုံးဝိညာဉ်တစ်ယောက်မြတ်ကိုဖန်ဆီးသေးသောသူများဖြစ်တယ်ခရစ်ယာန်95000ခန့်လုံးကပျောက်ဆုံးဝိညာဉ်တစ်ယောက်ကိုဖန်ဆီးသေးသောသူများဖြစ်တယ်ခရစ်ယာန်80000ခန့်လုံးတို့သည်ယေရှုအတွက်ပုံမှန်သက်သေမထူသောသူများဖြစ်တယ်ခရစ်ယာန်ဖြစ်ပေမဲ့80000ခန့်လုံးကျော်လဲခရစ်ယာန်တွေကခရစ်တော်ကိုယုံကြည်ပါတယ်ဆိုတဲ့အရာအောက်ဆုံးသက်သေမထူနိုင်သေးဘူးနော်ဆိုတာကျွန်တော်တို့တွေ့ရတယ်။နောက်ထပ်ပြီးတော့ပြောတဲ့အရာကခရစ်ယာန်200ခန့်လုံးတဲ့နေပါသောသူသာအဝိတရားဝေငှခြင်းတစ်ခုနဲ့ပါဝင်တယ်။200ခန့်လုံးနဲ့နေတဲ့100ခန့်လုံးကျော်တယ်ရှိသေးတယ်ဆိုတဲ့အရာပေါ့နော်။ဆိုတော့ဒီနေ့ဒီအရာကဟောကျွန်တော်တို့ဆောင်ပေးရဖြစ်တယ်။သူသဖြင့်ယုံကြည်သူတယောက်အနေနဲ့အနောက်ဘက်တော့တက်ရှိတဲ့အခါမှာခရစ်တော်ရဲ့မိမာချက်ဘုရားသခင်အလိုရှိတဲ့အရာကိုကျွန်တော်တို့လုပ်ဆောင်မှာဖြစ်ပါတယ်။ခရစ်ယာန်97000ခန့်လုံးတို့သည်မဟာစေခိုင်းရအတွက်ငွေကြေးပေးပြီးခြင်းဖြစ်မပါဝင်သောသူများဖြစ်တယ်။97000ခန့်လုံးကအေဝုဒိကန္တမှာတစ်ခါမှပေးပြီးခြင်းမရှိတဲ့သူတွေဖြစ်တယ်။ဆိုတော့ဒါကဝမ်းနည်းစရာလည်းဖြစ်တယ်နော်။ဆိုတော့ဒီနေ့ဒီအရာကိုကျွန်တော်ပြန်ပြီးတော့အိုစင်တေဘောဖြစ်ပါဆိုတော့ဒီနေ့ကျွန်တော်အဲ့တော့မှကျွန်တော်လုပ်ဆောင်ရရင်ကတော့အေဝူဒီစိတ်ပေါ်ချက်ဆိုတာရှိတယ်။အေဝူဒီတဲ့ကျွန်တော်ပေးလူချင်းပေါ့။ဒါကကျွန်တော်ပြပေါင်း20ကျော်လုပ်ဆောင်ခဲ့ပြီဖြစ်ပါ။ဒါကဆရာပါလီမော်ရဲ့ဒီပိုင်ဖြစ်တယ်။ဒီအတင်းတော်ကအေဝူဒီလုပ်ဆောင်တဲ့တာသနာပြုတဲ့အတင်းတော်ဖြစ်ရမှာ။ဆိုတော့ဒါကကောင်းတဲ့အရာဖြစ်တယ်။ဆိုတော့ဒီထဲမှာပါဝင်တဲ့လူတိုင်းကတော့ခုနကပြောသလိုပေါ့။ပေးလူချင်းအားဖြစ်တော့ပါဝင်နေတယ်ပေါ့နော်။ဒီလိုကျွန်တော်နားလေရ။ဆက်လက်ပြီးကျွန်တော်ဟောပြောခြင်းနဲ့လုပ်ဆောင်ခြင်းအမှုနဲ့ဖျားခရစ်တော်ကိုရဲ့အမှုတရားမှာခရစ်တော်ကိုယုံကြည်ကြခရစ်တော်ဟိုပုံမှန်သက်သေထူထိုင်တဲ့အစဉ်ဖြစ်အောင်ကျွန်တော်ဆက်ပြီးတော့စူးစမ်းဖြစ်ပါတယ်ဒီလကို29ရက်ပထမဆုံးပတ်မှာကျွန်တော်တို့ကအမှုစိန်ပေါ်ချက်အစီအစဉ်ကိုကျွန်တော်တို့ပြုလုပ်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဟိုဒီစိန်ပေါ်ချက်မှာကျွန်တော်တို့ပါဝင်နေတဲ့လူများကျွန်တော်တို့ဖိတ်ခေါ်တဲ့အသင်းသူတင်သားများကတော့ဒီအကြောင်းကိုသိပြီးသားဖြစ်တယ်ပေါ့တတိတာပါသူတို့ရဲ့ခုနပြောသလိုပေါ့ဝန်ခံတဲ့အတိုင်းကျွန်တော်ပေးပြီးတဲ့အရာဖြစ်ပါဆိုတော့အသင်းတော်ကဒီနေ့မှလည်းကျွန်တော်တို့ပို့ပြီးတော့အမှုလုပ်ဖို့ရှိတယ်တာဝန်ကံကိုလည်းကျွန်တော်ခန့်အပ်ဖို့ရှိတယ်ဆိုတော့ကျွန်တော်တို့လလောဆယ်တော့ကျွန်တော်တင်းတော်ထဲမှာလှုပ်ဆောင်ပြီးပဲကျွန်တော်တို့အချိန်ကြီးရအားနည်းတဲ့ပိုင်းလေးရှိတယ်ဆိုတဲ့အခါကျပို့ပြီးတော့လှုပ်ဆောင်ဖို့ရှိတယ်နော်ဆိုတော့ဒါကိုလည်းကျွန်တော်အနေနဲ့ဖော်ပြခြင်းဆိုတော့မှန်ကန်တဲ့ကျွန်တော်တို့ပြင်နှုတ်ဘတ်တော်ကိုကျွန်တော်နှုတ်ဘတ်တော်တက်ရှင်ခြင်းမှာကျွန်တော်အချိန်ကြံကြတဲ့အချက်လေးချက်ကိုကျွန်တော်ယုံကြည်သူများမှာအချိန်ကြံကြတဲ့အချက်လေးချက်လိုက်တာရပဲရကျွန်တော်ဖော်ပြပြီးဖြစ်ပါတကယ်တော့နှုတ်ဘတော်တွေကကျွန်တော်တို့လိုက်တရားအချက်ပေါင်းများစွာရှိပါတယ်။နှုတ်ဘတော်တွေတက်ရှင်ခြင်းကိုကျွန်တော်ပြောတဲ့အခါမှာဓမ္မသစ်ကျမ်းကိုကျွန်တော်ဖတ်တဲ့အခါမှာလိုက်တရားအချက်ပေါ့နော်ကျွန်တော်တို့ဆောင်ရမယ့်အရာရှောင်ရမယ့်အရာစုစုပေါင်း1050ရှိတယ်။ဒါသေးမွားလေးကျွန်တော်လိုက်တော့ရေတွက်မှာဆိုအဲ့လောက်ကြီးကျွန်တော်တွေ့ရတယ်။ဆိုတော့ဒီမဟောင်းကာလမှာတော့630ဆုံးချက်လိုက်တရားပဲတရားပြည့်ညက်ချက်တွေ630ဆုံးချက်တော့ရှိတယ်။ဆိုတော့ကျွန်တော်တို့ဓမ္မသစ်ကာလမှာသူတစ်ပြင်းခရစ်တော်ဘုရားကိုတောက်လိုက်တဲ့ဒီမှာတကယ်လို့ဆောင်ပေးရအများကြီးရှိတယ်เนาะဆိုတော့ဒါကိုကျွန်တော်တို့မှတ်ကွယ်ဆောင်လို့ဆောင်လို့လုပ်ရပါဆိုတော့ဒီလိုလို့ဆောင်တဲ့အခါမှာကျွန်တော်တို့ကလို့ဆောင်နိုင်အောင်ဘုရားကပြင်ဆင်ထားတာဖြစ်တယ်သူတပည့်တသင်းသောဝိညာဉ်တော်ရှိတယ်တသင်းတော်မှာစာချင်းလမ်းပြချင်းသူတင်ခြင်းနဲ့ကျွန်တော်တို့လို့ဆောင်နေဆိုရင်နှုတ်ဘတော်နဲ့ကျွန်တော်တို့အချိန်တိုင်းနာရီတိုင်းအသက်ရှင်နိုင်တယ်အပြစ်မဖြစ်အောင်လည်းကျွန်တော်အသက်ရှင်နိုင်တယ်လောကမှာဘုရားရဲ့ဘုန်းတော်ကိုထင်ရှားစွာကျွန်တော်တို့အသက်ရှင်နိုင်တယ်ဆိုတော့ဒီနေ့အားပေးခြင်းတဲ့အရာက
နောက်ဘက်တော်တွေမှာပါတဲ့နေရာတိုင်းကကျွန်တော်တို့လွတ်ဆောင်ရမယ့်နေရာဖြစ်တယ်ပေါ့နော်ကျွန်တော်အချွေးမဲ့ကျွန်တော်လွတ်ဆောင်မှသာနောက်ဘက်တော်တွေကအချက်ချက်လေးတွေကိုအချက်တိုင်းကိုကျွန်တော်ရရှိတဲ့လောက်ခံယူတဲ့လောက်စဉ်းစားတဲ့လောက်ကျွန်တော်နေ့စဉ်မြတ်ဖျားသိမ်းပေါ်ပြတဲ့နေရာတိုင်းကိုကျွန်တော်လည်းလောက်ဆောင်ပါဆိုကျွန်တော်နောက်ဘက်တော်တွေကျွန်တော်တို့အသက်ရှင်နေတဲ့သူတွေကျွန်တော်ဖြစ်မှာဖြစ်ပါတယ်ကျွန်တော်တို့ကတစ်ခါတစ်ခါကျွန်တော်ဆင်ခြင်နေတဲ့ပြုတ်ပါတယ်တော့ကျွန်တော်ကျွန်တော်လိုက်လျှောက်ပါကျွန်တော်ကြိုက်တဲ့အပိုင်းလေးတွေပဲကျွန်တော်တို့လိုက်လျှောက်လို့ဆိုဒါကမပြည့်စုံဘူးเนาะကျွန်တော်ဒီနေ့ကျွန်တော်ကြိုက်တဲ့အပိုင်းလေးတွေပဲကျွန်တော်တို့ကလိုက်လျှောက်တဲ့အခါမှာမပြည့်စုံတဲ့အခါမှာတခြားဘက်မှာကျွန်တော်တို့ကပြဿနာရှိရခြင်းဖြစ်တယ်တခါတည်းဝိညာဉ်ကြီးကတိုးတက်ချင်ခြင်းကျင့်ကြံခြင်းကိုကျွန်တော်စဉ်းစားတဲ့အခါမှာဘယ်ပေါင်းဖို့တိုးတက်ဖို့ပါလဲကျွန်တော်တို့လောကတော်မှာခေါ်ပြတဲ့အတိုင်းကိုကျွန်တော်တို့ကအချင်းပဲပေါ့နော်အချက်တိုင်းကိုအရေးအချက်တိုင်းကအရေးကြီးကြောင်းအရေးကြီးကြောင်းကဓာတ်ပုံဒီကြောင့်ကျွန်တော်ခံယူပြီးတော့ကျွန်တော်တို့ကြင်ကြံတယ်ကျွန်တော်လွတ်ဆောင်မှကျွန်တော်တုတ်ပတ်တော်အတိုင်းကျွန်တော်အသက်ရှင်နေပြီကျွန်တော်ဖြစ်မှဖြစ်ပါတယ်ဒါကြောင့်ဒီယုံအနေနဲ့ကျွန်တော်ပြန်ပြီးတော့ခွာပေးရမဆိုရင်တော့ကျွန်တော်တို့နှုတ်ပတ်တော်အပေါ်မှာပေါ့နော်ကျွန်တော်တို့မှန်ကန်တဲ့ခံယူရှိရမှာဖြစ်ပါတယ်အထူးသဖြင့်နှုတ်ပတ်တော်အတိုင်းအသက်ရှင်ဖို့နှုတ်ပတ်အားဖြင့်အသက်ရှင်နိုင်ဖို့ကျွန်တော်တို့မှန်ကန်တဲ့ခံယူချက်ရှိရမှာဖြစ်ပါတယ်ဒီသခင်ရှုကိုကျွန်တော်ယုံကြည်ဝတ်ဆောင်ပြီးတဲ့အခါသခင်ရှုရဲ့လန်းစင်တိုင်းပဲခင်ဗျပေါ်ပြတရားအတိုင်းအားလုံးကိုသိရှင်ရမှာဖြစ်တယ်။လောက်ပတ်တော်ကိုကျွန်တော်တစ်ချက်ချင်းကြည့်ရမှာဖြစ်ပါတယ်။လောက်ပတ်တော်ကမှန်တကယ်ပဲတကူကြီးတာဖြစ်ပါတယ်။ဆိုတော့ဒီတကူကြီးခြင်းကိုကျွန်တော်အချွေးမဲ့ယုံကြည်တယ်ဆိုရင်လောက်ပတ်တော်လည်းကျွန်တော်အချိန်ရိုက်တာတိုင်းအမြဲတမ်းကျွန်တော်အသက်ရှင်နေမှာဖြစ်တယ်။လောက်ပတ်တော်တိုင်းအသက်ရှင်ခြင်းအားဖြင့်လည်းကျွန်တော်ဖျားခင်ဘုန်းတော်ကပါဠိထင်ရှားမှာဖြစ်တယ်။လောက်ပတ်တော်အားဖြင့်ဖျားခင်ပြင်ဆင်တဲ့ကောင်းကြီးကများစွာရှိတယ်ဟုတ်လေ။ဒီနေ့ကျွန်တော်တို့ဒီအားလုံးကိုပြန်ဆင်ခြင်ပြီးတော့ကျွန်တော်တို့အသင်းတော်တက်မှာလွတ်ဆောင်ရမယ့်အခြေခံအချက်ကလည်းကျွန်တော်ပြန်ဆပြီးတော့တစ်စင့်ပြီးတစ်စင့်ပေါ့နော်တစ်ချက်ပြီးတစ်ချက်ကျွန်တော်တို့တိုးပွားသွားတယ်ကြီးထွားသွားတယ်ပုံပြလို့ဆောင်နေတဲ့သူဖြစ်အောင်ဆက်ပြီးကျွန်တော်စူးစမ်းဖြစ်ပါတယ်အဲ့လိုစူးစမ်းခြင်းအားဖြင့်ကျွန်တော်တက်တာမှလင်းချက်တဲ့တက်တာဖြစ်လာတကယ်လို့အချိန်နဲ့မှာပဲဘုရားရဲ့ဘုန်းတော်ကကျွန်တော်တို့ထင်ရှားပါဖြစ်ပါတယ်နောက်ဆုံးကြမ်းပိုက်နေတဲ့ခွာပြီးချက်တဲ့ညာကပါလေဆိုတော့ဂလာတိ6ခုနှစ်ဖြစ်ပါတယ်လွယ်မှုကြတဲ့ဘုရားခင်ဗျမထင်မဲ့မြို့ချေကိုခံလို့လူဒီမျိုးစစ်ကျဲတဲ့အတိုင်းအဖီးနံကိုချိန်ရတယ်ဘီအားလုံးချစ်စစ်တင်ပါတယ်